အဲ့တော့တင်ဆက်တင်နေအောင်တင်ဆက်တင်ခင်ဗျာတရားရဲ့ပိုင်းရှင်ဖြစ်တဲ့ဘုရားရှင်အားမြတ်တော်သာသောရေယောစုပြီးရှိခိုးပူဇော်ဥမြမန်ရှုခေါင်းချပါစို့ နန်းဒုတိယနံပါတ်များအားလုံးမင်္ဂလာပါဒီနေ့2022ခုနှစ်ရှစ်လပိုင်းလေးရက်မဂ်ဂင်22ပါလမ်းမှန်နဲ့လမ်းမှာပေါ်လေမဂ်ဂင်လို့ပြောပြီးဆိုရင်လမ်းမှန်လမ်းမှာပါပဲလက်ရှိပြောနေတာကတော့လမ်းမှန်ပေါ့နော်အဲကိုယ်ကိုယ်ကိုယ်လည်းပြန်မေးဖို့လိုအပ်လာပြီလမ်းမှန်ကိုရှောက်သူလားလမ်းမှားရှောက်နေသူလား တချို့တော့ထင်ကောင်းထင်မှာပေါ့နော်ငါတို့ကမှားတာရှောက်တာပေါ့ကိုမှန်တာရှောက်နေတာကိုထင်လို့မှန်တာမဟုတ်ဘူးသူမှန်လို့ကိုကမှန်ရတာလို့ဆိုတော့ကိုထင်နဲ့ကိုနေရတာများတာကိုဒါကိုကြိုက်တယ်အာငါတို့ကောင်းမယ်ဒါမျိုးကိုတွဲဘက်ကိုထင်တာမို့လို့ကိုတွဲဘက်ကိုလို့တာပေါ့ပြင်ပြောစမ်းအမှန်တရားကကြိုက်တာမကြိုက်တာနဲ့မဆိုင်ချင်းကို ကျင့်ကိုကျင့်မယ်အရာ။ဟုတ်ပြီ။သမ္မာဒိဋ္ဌိ၊သမ္မာသင်္ကပ္ပ၊သမ္မာဝါစာ၊သမ္မာကမ္မန္တ၊သမ္မာအာဇီဝ။တိယမှာတွေ့ကြရမှာပြောရမှာလောက်ရမှာရှင်းတမ်းရမှာငါ့ကိုပြီးသွားပြီပေါ့နော်။အခုစတော့ဝါမှာကတော့ကြိုးစားရမှာလား။အဲ့ဒါကိုသမ္မာဝါယာမ။ မှန်ကန်တဲ့ကြိုးစားအားထုတ်ဖို့ဒီစကားနဲ့ပတ်သက်ပြီးတယောက်စီတယောက်စီကိုခေါ်ပြီးမေးကြည့်ပေါ့နော်မှန်ကန်တဲ့ကြိုးစားအားထုတ်မှုဆိုတာဘာကိုပြောတယ်လို့ထင်ပါတယ်လို့မေးရင်အဖြေကတယောက်နဲ့တယောက်တူမှာမဟုတ်ဘူးပညာရေးသမားကြတော့ပညာရေးကို ဆောင်ပေးပြီးတော့ကြိုးစားအားထုတ်တာဒါမှန်ကန်တဲ့ကြိုးစားအားထုတ်မှုတစ်ခုလို့သူပြောမှာပဲစီဝါသမားလည်းစီဝါလည်းပေါ့နော်နိုင်ငံသမားလည်းနိုင်ငံသမားလည်းပြောမှာပါပဲဦးဇင်းတို့တွေ့ရမှာကလယ်မဲ့အကြောင်းတရားရဲ့လွတ်မဲ့အကြောင်းတရားရဲ့နှစ်မျိုးကိုတွေ့တတ်ဖို့တော့လိုတယ်လယ်တယ်ဆိုတာကအတ္တရာပြောတာခန္ဓာထရရာကိုပြောတာလွတ်တယ်ဆိုတာခန္ဓာကြောင်းကြိုးစားတာပြောတာပေါ့နော် ခန္ဓာရအောင်ကြိုးစားနေတာလားသမုတ်ခန္ဓာကုံသွားအောင်ဒုက္ခကင်းအောင်ကြိုးစားနေတာလားဆိုတာနဲ့ပတ်သက်ပြီးတော်တော်များများတော့မပြောတတ်ကြပါဘူးပြောလည်းပြောကြမှာမဟုတ်ပါဒါကြောင့်မို့ဦးဇင်းတို့ခန္ဓာကင်းတာတွေပြီးတော့သံသရာလဲတာတွေကလေ
ေပြီးမှသိရမယ်ကိစ္စဆိုတော့တောက်ခဏလေးထားလိုက်ပြီလက်ရှိရှင်တဲ့အချိန်မှာမှန်ကန်တဲ့ကြိုးစားအားထုတ်မှုဆိုတာဘာကိုပြောတယ်လဲပေါ့နော်အဲကြောင့်စတော့ logic ဘက်ကကြည့်ဖို့လိုလာတယ်လောကုတ္တရာဘက်ကကြည့်ဖို့ကနောက်မှာလောကုတ္တရာရေးရာဆိုတာအတိအကျင့်ပြည့်စုံပြီးဆိုမှလောကုတ္တရာဘက်ကိုလိုက်လာတာဆိုလိုတာကတော့သန္တရာလွတ်ချင်တာပေါ့နော်ခန္ဓာကိုအပြည့်မမြင်သေးတဲ့၍ခန္ဓာမှာပြည့်ရှိတယ်လို့မထင်သေးတဲ့၍ဘရောမှသန္တရာကလွတ်ချင်မှာမဟုတ်ပါဘူးဒါကြောင့်မို့နိဗ္ဗာန်ရောက်ချင်တယ်ဆိုတဲ့စကားမပြောခင်မှာသန္တရာလဲတဲ့အချိန်ကာလတွင်မှာပေါ့နော်ဘလို့နေထိုင်မလဲအဲ့တော့သံမာဝါယာမမှန်ကန်တဲ့ကြိုးစားအားထုတ်ဖို့အဲ့ဒီသံမာဝါယာမကိုအကျက်တဝင်းသိကျင်တယ်ဆိုရင်ပေါ့နော်ဥစဉ်တို့ body packer သင်္ခါဟမှာသံမတ်ပဒံ၄ပါးဆိုတာရှိတယ်ကြိုးစားအားထုတ်မှု၄မျိုးပေါ့ဗျာကြိုးစားအားထုတ်မှုလေးမျိုးအဲ့ဒါကိုသံမပရန်ဆိုတာတောင်းတယ်အဲ့ဒီသံမပရန်ဒီဘာပြောလဲဆိုသံမဝါယမပဲမှန်ကန်တဲ့ကြိုးစားအားထုတ်မှုပါပဲတဲ့အေးဘောရှင်မြတ်တော်ဘာသာသမားဆိုတော့ဘာသာဘယ်ကကြည့်ပြောတာကိုပြောပါလိမ့်မယ်တစ်ကြည့်လိုက်ပါဘုရားတရားတော်ဟာလေသုံးတတ်တဲ့ပုဂ္ဂိုလ်တွေကြိုက်တဲ့နေရာမှာတော့fix ဖြစ်ပြီးသားကိုယ်ကမသုံးတယ်လို့ပေါ့နော်ဟုတ်ပြီကြည့်အောင်နမဝါယမမှန်ကန်တဲ့ကြိုးစားအထုံမှုတဲ့အဲ့တော့သမ္မပဒံ၄ပါကြိုးစားအထုံမှု၄မျိုးရှိတယ်လူတွေကြိုးစားတာကတော့တယောက်နဲ့တယောက်ရည်ရွယ်ချက်တူချင်မှတူမှမှန်ပြီးမဲ့လို့အခုပြောမယ်၄ချက်ဟာအားလုံးတွေသင်တော်တာကတော့အမှန်ပဲပြုအစိုးရခြင်းဘူးကြည်ပွားခြင်းတယ်တစ်ချက်ပဲလေဒီဘွားကျင်းလဲဆိုတဲ့စကားတက်တဲ့တော့မလုံးတော့ဘူးဗျမစုံရုပ်ကျင်ဘူးဆိုတာလဲလာသေးတာမစုံရုပ်ကျင်ဘူးជីဘွားကျင်တယ်အဲ့ဒါជីဘွားရမယ်မစုံအောင်တားမြင်နိုင်ရမယ်ပေါ့နော်ဒါကြောင့်မို့သံမဝါယမှာတကယ်ကြိုးစားအားထုတ်မှုဆိုတာဘာကိုပြောတယ်လဲပေါ့နော်သူကတော့ပါဠိနဲ့သွားတာပေါ့နော်တိဩပန္နနံပါပကနံဘာနာယဝါယမောသူသုံးတာပေါ့နော်เออกูก็တော့ဗမာဖြစ်တဲ့အတွက်ဗမာလိုပဲစဉ်းစားကြတာပေါ့ဖြစ်ပြီးတဲ့အာဟုတုအဲ့ဒီအာဟုတုမှာနောက်ထပ်တစ်ခုထပ်လိုက်မယ်ဒုစရိုက်မတူပါဘူးအာဟုတုနဲ့ဒုစရိုက်ကမတူပါဘူးဘာဖြစ်လို့မတူပြောတယ်ဆိုရင်အာဟုတုကစိတ်လေဒုစရိုက်ကအလုပ်လေနော်ဖြစ်ပြီးတဲ့အာကုဒ္ဒုစရိုက်ညာကိုပေနိုင်အောင်ကြိုးစားခြင်းတခုကြိုးစားဖြစ်ပြီးတဲ့အာကုဒ္ဒုတမုတ်ဒုစရိုက်ဒုစရိုက်ဆိုရင်တော့ပြောပြီးတာလည်းပါမယ်လုပ်ပြီးတာလည်းပါမယ်တွေးပြီးတာလည်းပါမယ်အာကုသို့ဆိုတော့ဖြစ်ပြီးပြီလို့ပြောလို့ရပါတယ်အာကုသို့ကစိတ်ထဲမှာဖြစ်တာပေါ့ဒုစရိုက်ကြတော့စိတ်ထဲသိတယ်မဟုတ်ဘူးလေပြောပြီးသားလည်းဖြစ်ကောင်းဖြစ်လိမ့်မယ်လုပ်ပြီးသားလည်းဖြစ်ကောင်းဖြစ်လိမ့်မယ်တွေးပြီးသားလည်းဖြစ်ကောင်းဖြစ်လိမ့်မယ်သို့မဟုတ်ဖြစ်ပြီးတဲ့အာကုသို့လည်းဖြစ်ကောင်းဖြစ်လိမ့်မယ်ဘဝမှာအမားဆိုတာမကင်ဘူးဆိုတဲ့စကားကိုတော်တော်များများပြောကြပါတယ်တကယ်လည်းဟုတ်ပါတယ်မမကင်ပါဘူးစာမွေးပဲဖြစ်တဲ့အချိန်တုန်းကမားတယ်အမားဟာအပြစ်လို့ပြောလို့ရတယ်အမားမဟုတ်ပါဘူးဒါပေမဲ့ဘဝရှင်သန်တဲ့အချိန်မှာမားတယ်အမားတွေကတော့အရေးယူလို့ရလောက်တဲ့အမားတွေကများလာတတ်တယ်အဲဆိုကိုကနေပြီးတော့သေသေးကြည့်ကြည့်ပေါ့နော်မှားတယ်မှားတယ်ရှိကြမှာပါပဲအဲကြောင့်မှားထားတယ်နဲ့ပတ်သက်ပြီးလူဆိုတဲ့ပုဂ္ဂိုလ်ကပြင်ပြန်တွေးတတ်တယ်ကိုယ့်ရဲ့စိတ်ကိုသောကပေးမဲ့အတွေးကိုမတွေးတာအသိတော်ဆုံးပါပဲပြောခြင်းနဲ့ဆိုရင်ပေါ့ဉာဏ်ဉာဏ်ကြီးနဲ့ဆိုရင်ပေါ့ဒါပေမဲ့လူဆိုတဲ့ပုဂ္ဂိုလ်ကလေအတိတ်ကိုပြင်ပြန်တွေးတဲ့အချင်းကသင်ပေးစရာမလိုနဲ့တတ်နေကြတာဗျ
mean, no, I take up yandu, things I'm low, yeah. Oh, kudu yin a better be saga no the dish, eh? The lan no the dish, saga no the deed, bawana de kubuare kama, anabana nene atolo, the mari miyabu tin, say to you, lunit about it, eh? Lunit is say, I would pick camessa. Look at Buddha, Danagudu, Dwee, Ne, like Bala. Danagudu, but we can know. Danagudu, Lodonga, Luribara, we can am Hobu, Jawa, Kera, we can am Hobu. I'm a dreamer of dreaming. Now, the who, the la, no, the deep. Uebuama, the la, mu, mu, subdica, Purabe. Nabadilla, Shebandilla. Oh, Chaucha, Mudari Swain. Seven dila, the more near the second Saturday, no? Queen, Odeca, Jan, Odeca, Maduro, something could have been. And I would do Gibala, Lubio Leve, Madui, me, Bienbu. Oh, count I would do with it, I don't you are. Maconda, do with it, I don't see ya, Malo. Usually, I say, Gali, I take my day, Biocora. Nagama, I love you, Jajan, Nitapo. Oh, Peso Bama or Nigum Nida. May you say good hearty? Peso woman, too many devil. The young dear madam, the child Macanamo, Peso Ben Pitney attained the devil, Tikina. Arama Sega, who may be dim a bipima, whoa, who savvy. Pippi day, you have done it, Lobiduavi. I cannot be undone, Malobu, Dolomiago, Lobia, Lobidave. Ah, dear Madiloba, Saint Jim Mabine, a ma, Ah, Madilu ba, hobby, Madilu sura, na lekhane, na nale de. Me mara jibo, Madilu sura, sirena maso saka lama pione. Sirena, tauna duire. Sirena ma, ulua madi debu. Debi, so we don't have to say diga, dido abido tetara. Oh, sao pabido. This outama do de jaun yitara. Adisa dua pabido, a bong tinara. Then they win, Jibido, Roman, you are a view, Sidna, Mama. Mabi, Babi. Sidna, Mara, Bibio, Man, Bibio, Mara, Marabe. Obi, Mabi, Balo, Mane. To a pen on me, ha, Dube. Solo daga, Dwe me on, Josava. Macon dago, Dwilu, call ye, Sadri. Magona Dulu Magoin, some doing it. Pagulus was in a south of Sareka. Colema Jabu, Colemagon, the Dini Dabe, Balus Samaro. Sazia was in a nim baby only, Twiza Jarom, nim babu. Jarababi, the Toka Pinap, Sisina. Wasn't of Wamali, Dalumiada Yashi. Ura Dalumiavo, Nara Dalumiavo, Tira Dalumiavo. Kuma Pidago, Kumadivim, Tuma Pidago, Pidelli, Uma Sovazo, Dada Mizanimia, Son John Dami. Tuna Pade be, could we add the good on the people? May a medieval Toka Pidabe. As when did a drill would read it to a young Akuda Pipude Suye, Madriban, all of your. I drill, Pepe lie. Himeli Agudo. Shimia go chitted to dear John Dwida Mia Bapilule. Chitted to John Dwee, Pioshuamapo. Chitted to John Dwee, Biobido, Toka Piamazo, Ta Chitted Lubiolo, Mayabo, Counted Lubiolo, Mayabo. To a loca at Tons and Hope, Magona Magona, really. Ajam Agudo, Kimes will never edit Dwigo, Pelaba. Did I make those right located? Those are loaded there. We are a cabal. Your motion, Mabum Lo, Mulu, Mande, Mimu, Mabum Lo. Then a Mabum Mulu, Majunon can have all. That Majunon be ma, Mabum Lo, Pura, Miare, ya. Pure be da, say Suraga, swimmy soya, sweat a day, a 2 AM Maganda, sweat a, say a low. Total 2 Santa, oh. Papilule, who's no canna go mali, do it done at do lebanida. Lidaga, a mia somba. Kilida name aloba aro da mother, we you are. Kilidaga, we are ba.
တူဘူးအဲ့ပြဿနာကြောင့်ဥစ္စတော့ရှင်းရခက်ကုန်တာအဲ့ဆိုတော့မွေးရပါနဲ့မွေးယူရမှာဆန့်ကျင်ပဲလို့ဖြစ်နေတာမွေးယူရမှာဟာအကောင်းနေကြပဲမွေးယူရမှာမွေးယူစရာမလိုနဲ့မွေးရပါပါလာမကောင်းတာကြပဲပါလာအဲ့ဆိုတော့ဟိုကဆွဲလဲမကောင်းဒီကဆွဲလဲမကောင်းအာပြောတာလဲမကောင်းဆိုတာလဲမကောင်းလှုပ်တာလဲမကောင်းအဲ့ဒါကြောင့်ဥစ္စတော့ကောင်းလို့ယူရတာဒါကြောင့်မို့မမေ့တတ်ဘူးငါအဆွဲလန်ကြည့်ရလို့ထင်တဲ့ပုံကိုယ်တွေကိုကိုကိုအစွမ်းလမ်းကြည့်လို့ထင်တဲ့ပုံကိုယ်တွေအာကိုတို့မပြောင်းနေကြပါ Do right မလုံမြောက်ကြိုးစားနေထိုင်ကြပါဒါကွာအမှန်မှာဝါရမှာတကယ်လို့လုံမြပြီဆိုရင်ပယ်နိုင်ကြိုးစားပြီတော့တော့တစ်ဆင့်ချန်သေးတယ်လေအာကိုတို့နဲ့ပတ်သက်ပြီဒါဖြစ်ခဲ့ပြီးတဲ့ဟာကိုပြောနေတာနော်တွေးခဲ့ပြီးသားလည်းဖြစ်ကောင်းဖြစ်မယ်ကျူးလွန်ခဲ့ပြီးသားလည်းဖြစ်ကောင်းဖြစ်မယ်အဲ့ဒီအတွေးကိုတွေးလို့ကုသမဖြစ်ဘူးဆိုရင်အဲ့ဒီအတွေးကိုပယ်နိုင်အောင်ကြိုးစားပြီးတော့ကျူးလွန်ခဲ့တဲ့ do strike အာယုံနဲ့ပတ်သက်ပြီးတွေးတဲ့ခါမှာအာဟုတို့ပဲထပ်တို့မယ်ဆိုရင်အဲ့ဒီအတွေးကိုပယ်နိုင်အောင်ကြိုးစားပြီးတော့အဲ့ဒါမှစိတ်ကသန့်မှာစိတ်ကသန့်မှာစိတ်ကပေါ်တာလေအဲမကောင်းတာတွေးနေတဲ့စိတ်ကဘယ်တော့မှမသန့်ဘူးဘယ်တော့မှမပေါ်ဘူးလေးနေတာစိတ်လေးရင်ဘာဖြစ်တော့ဂျုတ်ကလေးတယ်လေလောတာမူလတာကမညာတာလောတာဆိုတော့ပေါ်ပါတာကိုပြောတာမူလတာဆိုတော့နူညံ့တာကိုပြောတာကမညာတာဆိုတော့အိုးစိတ်ကဖြစ်တာနဲ့လောပိတာအော်စိတ်ကဖြစ်တာနဲ့ပျော်ပိတာအဲ့ဒါကိုပြောတာစိတ်နဲ့ကိုတစ်ထက်တည်းကြတာကိုပါခေါ်ကမညာတာလို့ခေါ်တယ်လေအော်ဒါပေမဲ့စိတ်ကလေးလာတဲ့အခါမှာစိတ်နဲ့ကိုမကတ်ဘူးဗျာလောက်တာလုံးနေတာဘာဖြစ်မှန်းမသိအဲ့လိုမျိုးကိုယ်တိုင်ကြုံဖို့မကြုံဖို့တော့မသိဘူးပေါ့နော်တချို့ရှိတယ်ကိုယ်နဲ့စိတ်မကတ်တော့ဘူးမကတ်တော့အေးဘာလဲလုံးပြီးလဲမသိပါဘူးဆိုပါစို့ဗျာဇာတော်ထဲမှာပေါ့လေအုံးမဒန်ဒီဆိုတဲ့အမျိုးသမီးဘယင်ကနေပြီးတော့သွားစုံစမ်းခိုင်းတာပေါ့နော်သွားစုံစမ်းကြည့်အုံးမဒန်ဒီကိုငါ့ကိုဆက်တာဖို့လာလျှောက်ထားတယ်အခြေအနေသွားကြည့်ကွာအမတ်တွေကိုတွတ်လိုက်တယ်အမတ်တွေတွတ်လိုက်တဲ့အခါမှာအုံမတန်ဒီမတွေးခင်ကတော့သူတို့ကဒီမိုင်းမိုင်းမှာအေးအေးဆေးဆေးပဲလေဒါပေမဲ့ဗျာအုံမတန်ဒီလည်းထွက်လာရောအုံမတန်ဒီမြင်ပြီးတော့လေခမင်းလောက်ကိုနှာခေါင်းထဲထိုးလို့ထိုးပါးစပ်ထိုးလို့ထိုးပါးစပ်မပေါ့နားထိုးလို့ထိုးတဲ့နေရပုံစံမကြတော့ဟာရှင်အဲ့လောက်တော့မလားဒါဒီတဲ့ဆွေးနေစိုးမှာဘာဖြစ်လို့လဲကိုယ်နဲ့စိတ်မကပ်ဘူးဆိုတော့အခုတော့ဝင်တယ်လို့ပဲအဲ့ကြောင့်ကိုယ်နဲ့စိတ်ကပ်အောင်တတိကိုထားခိုင်းတာဝင်နေရှုတယ်ဝင်နေရှုတယ်ဝင်လိုက်တိခိုင်းတာအဲ့ဒါကိုယ်နဲ့စိတ်ကပ်ခိုင်းတာဒါဘယ်လောက်ကပ်လဲဘယ်လောက်မှမကပ်ဘူးထွတ်ထွတ်သွားတာပဲအဲ့ကြောင့်ဘာဖြစ်လဲလိုင်းမဖြစ်တာအဲ့ကြောင့်ဇံမရတော့တခြားမဟုတ်ဘူးအခုတော့လည်းလေးနေလို့ဒါကြောင့်ဒီတန်းလမ်းလျှောက်နေရတာအပင်ရင်ရတဲ့ပုံစံဆိုတခြားမဟုတ်ဘူးနျူရနလုံးဝကင်းသွားနျူရနဆိုအာယုံပြောတာပဲအကုန်ကင်းသွားပြီဆိုရင်ဘာဖြစ်လဲပေါ့သွားတယ်ဟောပြန်မယ်ဆိုရင်ရတာသိသိပြတာပဲပြောမှာပေါ့ဒါဆိုရှင်ပြရဲ့ငှက်တွေကရောနေဝရဏကင်းလို့လားအော်သူကကမစစ်တီလေကံရောက်ပြီးတာလေဝါရမဝီရကြောက်ပြီးတာမှမဟုတ်တာဘယ်ငှက်မှလေလူလိုလေတောင်မှန်တက်ပြီးအပြန်တင်ရတာမဟုတ်ဘူးမွေးရပါတောင်မှန်ပါပြီသားဖက်တာခေါ်တဲ့မွေးရတာမပါသေးတာဒီပြင်းနေအာမွေးစုံလာသူသူပြန်တက်သွားမှာပဲလေပြောမှာပေါ့ရှင်ပြရဲ့မပြန်တက်ပါဘူးတိရလီယိုဆိုကကြည့်လို့သူရီယိုဆိုကကြည့်လို့မပြန်တက်ဘူးစကားမလို့အမှန်တမ်းပြန်တက်တာပဲသင်စရာမလို့သူကကမ်ပစစ်တီခေါ်တယ်ကံကပေးထားတဲ့တကူကသူ့မှာပါပြီလားကိုမှကမ်ပစစ်တီမဟုတ်ဘူးဝိရိယကိုအကြောင်းပြုဆိုရင်ကြိုးစားမှဖြစ်မှာဟုတ်ဒါကြောင့်ဦးဇင်းတို့လေးကံနေတာတွေနေကွေးနေတာတွေလောက်တိုင်းမဖြစ်တာတွေကဘွားထဲမှာရှိနေတာတည်းတခြားကြောင့်မဟုတ်ဘူးကိုကိုတော့ကပြီးနေတဲ့အာကုတ္တကိုကိုဒုက္ခပြီးနေတဲ့ဒူးစွိုက်တွေနဲ့ပတ်သက်ပြီးပြန်နေအောင်မကြိုးစားဒါကြောင့်ဘုရားကအတန်မဝါရမမှန်ကန်တဲ့ကြိုးစားမှုဆိုတာအမှားတော့ရှိကြမှာပဲအဲ့ဒီအမှားကိုနောက်ထပ်မှမှားတော့အောင်ပေါ့နော်တော့ကမဖြစ်အောင်နေဖို့တွေဘာဖြစ်လဲပယ်ပြစ်လိုက်အဲ့ဆိုဘာကင်းကိုကိုစားပြင်တာကိုကိုစားဆိုနောင်တာပဲနောင်တာကင်းတာဘလောက်ကောင်းတချို့ပြောတယ်ငါတို့ကလုတ်ပြီးနောင်တာမရဘူးချက်ပြောတာပါရှားတဲ့နေ့တနေ့ကြုံလာပါလိမ့်မယ်နောင်တာမရတဲ့လူလောကမှာရှိမှမရှိပဲ။ရတာကြီးပဲ။ဘာလို့ဆို
ကိုကိုစားလာအကုသိုလ်တမျိုးကိုဗျာနော်အဲကြောင့်တမ္မာမှန်ကန်တဲ့ဝါမကျူစားထုံးမှုဆိုတာဟာဖြစ်ပြီးတဲ့အကုသိုလ်ကျွလွန်ပြီးတဲ့ဒုစရိုက်တွေနဲ့ပတ်သက်ပြီးပယ်နိုင်အောင်ကျူစားပေးပါဒါကတစ်ချက်ဟုတ်ပြီနော်ပြီးတော့နောက်တစ်ချက်လာမယ်နံပါတ်1ပေါ့နော်မကောင်းတာနဲ့ပတ်သက်ပြောတာပါနံပါတ်1အဖြစ်ဒီတဲ့အခုတို့မကျွလွန်ဒီတဲ့ lose right မဖြစ်တဲ့အခုတို့ lose right တွေကိုပေါ့နော်မဖြစ်အောင်တန်အခုတို့ပြောတာမကျူလောမီအောင်ဒါကလူစရိုက်တားမြင်နိုင်ရမယ်မဖြစ်သေးတဲ့အာကုသိုလ်တွေမကျူလောဖူးတဲ့ဒူစရိုက်တွေနဲ့ပတ်သက်ပြီးမဖြစ်အောင်မကျူလောမီအောင်တားနိုင်စွမ်းရှိရမယ်ဒါ develop တမျိုးပဲတုတ်တန်မှုတမျိုးပဲဒါမဲ့ lose ဆိုတဲ့ပုံကမဟုတ်ဘူးမှားပြီးတော့ဓမ္မတယ်မမှားသေးတော့လဲမှားနိုင်အောင်ကြိုးစားတယ်ဒါမဲ့အမှားတခုကိုမှားအောင်ကြိုးစားတာတော့မဟုတ်ဘူးဗျလုံးဝနဲ့မှားသွားတာတစ်ခါမှားပြီးရင်အာငါအရင်လဲမှားပြီးမထုပါဘူးဖြစ်သွားတာအဲတော့ဘဝမှာဘယ်တော့မှပထမဆုံးတစ်ချိန်မမှားမိစေပထမဆုံးတစ်ချိန်မှားပြီးရင်နောက်တစ်ခါမှားကွာလွယ်သွားတာအဲဆိုတော့လမ်းဖောက်ပေးသလိုလမ်းဖြောင့်ပေးသလိုဖြစ်သွားတာเนาะအဲကြောင့်မဖြစ်သေးတဲ့အာဟုတို့ကိုယ့်ရဲ့ဘဝမှာဆိုပါစို့ဗျာမနောကံဆိုရင်မဖြစ်သေးတာများတယ်အဘိဇ္ဇာသူမြတ်ပြီးစအချောင်လူချင်းတဲ့စိတ်ကိုကိုပြင်စဉ်းစားကြည့်တာပေါ့နော်ပါဏာတိပါဒအာရဏဒါနာကာမိတ္တမစ္ဆရာမုဒဝါဒသုရမေရိယဟောပိကံငါးပါဟာဒါဆိုတော့ကာယကံဝစီကံပေါ့နော်မဖြစ်သေးတော့ဆိုတော့တွေးကြည့်တဲ့ခါမှာပေါ့အဘိဇာပြပါရအမိစ္ဆာတိတိကိုပြန်တွေးကြည့်အဘိဇာသူမြတ်စီအချောင်းလို့ကျင်တာတကယ်ငါမှဖြစ်ခဲ့ဘူးလားမဖြစ်ဘူးရင်ဘတော်မှမဖြစ်အောင်တားပဲဒါကြောင့်မသူမြတ်စီမြင်တာနဲ့အာငါရင်ကဒါမျိုးမဖြစ်ဘူးအခုလည်းဖြစ်เสียအကြောင်းမရှိဘူး remind လုပ်နေရတာအဲလိုကြိုးစားနေတာကွာဝါယာမပဲဟုတ်ပြီနော်အော်ဒုစရိုက်ရှိမယ်ဗျာပါဏာတိပါဒအာရဏနာကာမိတ္တမေသောတာမုဒ္ဒဝရသုရမေရိယဥစ္စာဘုရားမှာလူမတတ်ဘူးပရိစ္ဆာနောတတ်ဘူးတယ်လေအာရှင်ဥစ္စာဘုရားနဲ့လာဥစ္စာဘုရားနဲ့တော့မမှတ်မိဘူးလေလူဘုရားနဲ့လေဘယ်မွေးရပါသင်္ကန်းဘုရားမွေးရတာမှမဟုတ်တာလူဘုရားနဲ့နေခဲ့ဘူးလေလူဘုရားနဲ့နေခဲ့တဲ့ခါမှာဘလောင်ပဲမိဘတွေကကိုနားမှာအနိကန်နေတယ်ပြောပြော24နိုင်ကပ်ပြီးနေတာမှမဟုတ်တာစာဝန်တွေရုံကန်နေတာကိုဗျဒါကြောင့်မို့လေဘယ်ဘွားကိုပဲရရပါဆင်းရဲပြီးဘွားတဲ့ဝင်မလာပါနဲ့ကန်ဆင်းရဲရင်ကန်ဆင်းရဲစုကန်ဆင်းရဲတဲ့လူတွေသွားပါတယ်ကိုကန်ဆင်းရဲလို့ကိုခံတာကိစ္စမရှိဘူးကိုကန်ဆင်းရဲလို့သူများမကူနိုင်တာတော်တော်လေးအဆင်မပြေတာတော့မှန်ပဲကိုယ်ကကံကောင်းတဲ့ပုဂ္ဂိုလ်တရားဖြစ်မဲ့ဆိုရင်သူလည်းကံကောင်းပါပဲလေခဒါကိုယ်ကကံမကောင်းကံမကောင်းဘောကံမကောင်းထက်ဆင်လို့ကံကောင်းတဲ့အကြောင်းမှမရှိတာသူတို့ဘဝပေါ့နော်မိသားစုချင်းတွေဟာဒါ stable life ကိုပိုင်နေတာမဟုတ်ဘူးရုံးရတာကံရတာဒါ survival တကယ်ကိုရုံးကံရတာလေရုံးကံတဲ့မိသားစုထဲကိုရောက်သွားတဲ့ပါသမီဟာမိဘနာမှာအချိန်ပြည့်နေဖို့မလွယ်သလိုမိဘတွေကိုယ်တိုင်ကလည်းပဲအချိန်ပြည့်တုံသင်ဆုံးမှပြီးတော့လမ်းပြပြီးဖို့မလွယ်ပါဘူးဒါသူ့လည်းပြတော်ပြောလို့မရဘူးဘာလို့တော့သာသမီတွေသူရောက်ခံအောင်ပါဟိုသူဘိုက်တလုံးတက်ပြမဟုတ်ဘူးလေသူရရတဲ့မိမရှိမယ်သူမွေးရတဲ့သားရှိမယ်သမီးရှိမယ်စသည်ဖြစ်ပေါ်နော်ဘုရားတော်ဆိုရင်ယောက်ျားကြီးပဲလေးအောင်မွေးထားတာအမအရွယ်မရောက်သေးတဲ့ပုံကိုယ်တွေအတွက်ကျွေးဖို့ရှာနေရတာနဲ့တင်ပဲသူ့မှာပေးเสียအသေးအရှိချင်မှရှိမှာကိုအဲ့ဆိုဘာဖြစ်လဲသူတို့ငွေရပါတော့နော်
အာဒီလိုပြန်တွေးလို့ရှင်မြတ်အာဟုသမဖြစ်ဘူးလားမိမှာပေါ့အာဟုသဖြစ်ခန့်ခြင်းလို့တွေးတွေးခန့်တာမဟုတ်ပြောပြတာမဟုတ်ဘူးသင်္ကန်းစာယူဖို့တော့ပြောပြတာအဲ့လိုပြောလို့ဒါအာဟုသဖြစ်ခြင်းဆိုရင်ပေါ့နော်ဖေယငါးငါးစံစံဒီပါခေါ်တယ်ကောင်အာဟုသဖြစ်နေရောပေါ့သင်္ကန်းစာဆိုယူစီရတော့အမှန်ပဲဒါဆိုဘောကမပြေစုံခဲ့တော့လေဒီလိုပဲငါဆိုလည်းဖမ်းတယ်အာအကောင်မှန်တယ်များတတ်တယ်နောက်
တယ်လေတကြတော့မြန်မာပြည်မှာမနေဘူးလေမြန်မာပြည်ရောက်လာတဲ့အချိန်မှာစဉ်းစားတော့6နှစ်သားလောက်ရှိပြီ9နှစ်6နှစ်လောက်ရှိပြီမြန်မာပြည်ရောက်လာတဲ့ဒါပေမဲ့ရန်မီသားလူတယောက်ယဉ်ကျေးဘွားချက်ချင်းယဉ်ကျေးဘွားတော်တော်မလွယ်ဘူးယဉ်ကျေးပြီးသားလူကရန်ဘွားလွယ်တယ်ကိုကရိုင်းခဲ့တာလေဘုံကြီးဆိုရလဲမသိဘူးမရှိကိုတတ်ဘူးနော်အမလေးဘုံကြီးသာဖြစ်နေတာအကူကလူဒီချိန်မှာဆိုတော့အမေစာလဲသင်နိုင်တယ်ပေါ့အာကရုံးနဲ့နေပြီးတော့လေဘုံကြီးဖြစ်နေတယ်ပေါ့မဟုတ်ဘူးဗျစင်လုံးကျော်ဆိုတာလေစားရမှာပဲရှိမှာအရာရာစမှုဖြစ်နေတော့မှန်ပဲအရာနဲ့ပြောဆိုမြန်မာပြည်ရောက်တယ်အစကတည်းကမှတတဖြတ်တာအပြစ်လို့မတင်ခဲ့တဲ့လူတယောက်တတဖြတ်တာမဆန်းဘူးစားကလေးပါတတ်တာတခဲ့ဘူးတယ်လေလောက်ခဲ့ဘူးတယ်သူစားပြောပြတာလောက်ခဲ့ဘူးတာပဲလေဒါပေမဲ့အခုမလုပ်ပြအောင်တအားတော့မှာမြင်နေတတ်ဆက်ရှိတယ်ဩမတတ်နဲ့တော့အဲ့ဒါပြောပြတာလောက်ခဲ့ဘူးတယ်မသိလို့ဒါမဲ့အပြစ်အပြစ်ပဲရှင်မအဲ့အပြစ်ခံရမှလားဆိုတာအပြစ်သွားမိမှသိမှာလေဦးစင်လာမိလို့မသိဘူးဘာလို့သူပြင်ကိုခံရမှာပေါ့မပြေတော့မခံရဘူးပေါ့ဒါတော့မတတ်နိုင်ဘူးလေဒါမျိုးစင်လို့ကျွန်းနေပြပူတယ်ဒါပေမဲ့ဘုံကြီးအောင်မှာနေပြီးတော့စာကိုသင်လဲတဲ့အချိန်ကစာပြီးတော့စာတိကလူပြောက်နည်းနည်းတော့ပြောင်းပေးတာမှန်ပဲပြီးတော့စာတိတက်တက်နဲ့မရဘူးဗျလူကလေစာဆိုတာသူက death သိနေတာဟုတ်အဲ့ဒီသိနေတဲ့စာကို alive ရှင်းတန်းအောင်ဘေးကနေတော့ဆုံးမဆက်ကပြောပြရတယ်အာဆရာကခဏခဏပြောပြီးတော့ဗျာအဲ့ဒီစာရလေအသက်ရှင်လာတယ်လို့ပဲပါဏာတိပါဒဆိုတာမလို့ရဘူးဘာကြောင့်မလို့သိနေတာလဲဘလို့ကျိုးရှိလို့လဲဆိုတာကိုနေတန်းနေတန်းကြာကြာကြိုင်းနဲ့ပတ်တာတွေနဲ့ဝေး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 လာတာဩအတိတ်ကတော့ပါဏာတိပါဒကျွလွန်ခဲ့ကူတာပေါ့ဒါပေမဲ့အခုဆိုရင်တို့ဒါမြင့်နိုင်ရမယ်ဆိုစကားတော့ပြောစရာမလိုတော့ဘူး။ဘာဖြစ်လို့သတိဆန်လေးတို့နေတဲ့စာကြွေတယ်။သူတို့လည်းသိနေပြီပြောရမှာပေါ့နော်။ဂျိုးရီဆိုအခုဒီအကြောင်းဆောင်နေတဲ့ချိန်မှာဆိုတော့သူတို့ကသိတော့သိတယ်ဗျလဲတယ်။လောသမားရှိတဲ့ချိန်ဆိုသူမအော်ကြဘူးမဟုတ်ကြဘူး။လောသမားပြန်ပြီးဆိုရင်ဦးစင်ဗန္နာရောက်နေအောင်ဒီသူတို့အော်ပြတာဗျ။သူတို့ကြွေးပါတော့ပေါ့။အော်အရင်ကသူတို့လိုဘွားတူတွေဘူးပေါ့နော်။တတ်ခဲ့ဘူးတဲ့လူတယောက်ပဲ။ဒါငှက်ရောတတ်ခဲ့ဘူးတာလေ။ဒါမဲ့အဲ့ဒါကမတတ်နိုင်ဘူး။ဒါရှင်မတွေးနေလို့မတွေးဘူးအခုကြုံလို့ပြောပြတာ။လောက်ခဲ့ဘူးတာပြောပြတာ။ဒါမဲ့အခုတာပိတာဖြစ်သွားပြီ။အဆက်အကြောင်းမရှိဘူး။အဲဒီဥစ္စာဘဝမှာမသိခင်ကတတ်ခဲ့ဖို့ပါလေ။ဒီတဲ့ချိန်မှာမတတ်ဖြစ်တော့ပါဘူး။လူဆိုတော့ဝေ။အာဒိနာနာနာဟောက်တဲ့မသိခင်ကကိုးစားခဲ့ဘူးပါလေ။အော်တည့်သည်များလေ။ပေးတာကိုစားတာနဲ့စားခိုးတာစားတာပူရတာရှိတဲ့ဆိုပဲ။အမှားတွေပြောတာလေတူတူပဲကာမေလမေဆရာလာမပြောနဲ့မုသဝါရလာပြောပါဟုတ်တယ်လေမုသဝါရလာပြောပါဘာလို့ပြောခဲ့ဘူးတာပဲလေသူစိုက်ပြောတာပါနော်သူရမေရအစတည်ပြပေါ့ဩဒါရမချွန်းလွန်ဘူးရင်မလို့ဖြစ်အောင်တာတာပါဘာဖြစ်လို့ရှင်ပြရေတချို့ပြောတာပေါ့နော်ဘွားဆိုရရင်တခါတော့တော့စမ်းကြည့်တင်တယ်မကောင်းတော့သွားမဆန်းနဲ့မကောင်းတော့သွားဆန်းတာဥစ္စာကရှိတယ်တတအတစ်တစ်ဖြစ်သွားရင်ဆွဲတယ်ဗျမွေးရေးစေဘာမကောင်းဘူးဆိုတာတကဘာလုံးပြောနေတာပဲလေအဲ့မသုံးနေရတာမတွေ့ဘူးလားဟောပေါကဘာမှသုံးနေရတာပဲလေသေချာနဲ့ပေးနေတာပဲလေအဲ့ပေးတာပေးတာပဲသူသေးတယ်ခံကျင်လို့သုံးတာမဟုတ်ဘူးအဲ့သုံးရင်နဲ့ဆွန်လို့မြလို့သေတယ်ခံလိုက်ရတာအဲ့တော့မကောင်းတာကတော့တတ်နိုင်ရင်ပေါ့နော်ဒါကတော့ကိုကတတ်နိုင်ပဲပြောတာကိုဗျမလုပ်ကြတဲ့တော့ပြောဖို့ကိုအာနာရှင်မှမဟုတ်ပဲနဲ့တတ်ဆင်ချင်းအာနာရှင်ဆိုပြောမှလာတော့အာပြောတယ်မပြောတယ်တော့စဉ်းစားရတော့မှလीကိုအာနာရှိတဲ့အချိန်မှတောင်းမှပညာ
မရှိရင်အောက်ကိုဆင်းရမှာကိုဒါကြောင့်ပညာမရှိဘဲနဲ့အာဏာမရှိခြင်းပါလေပညာမရှိဘဲနဲ့အာဏာရှိရင်တစောင်းကန်းနေလို့တက်တယ်ဒါကြောင့်မို့မရှိခြင်းတော့အခုလိုမျိုးပေါ့နော်သင်နေရတာကတော်ပါပြီအဲ့လိုသင်နေတယ်ပဲသေးသွားတော်ပြီပေါ့ရှင်နိဗ္ဗာန်မရောက်ခြင်းဘူးလားလာအောင်ပါနိဗ္ဗာန်ရောက်တာမရောက်တာခဏထားအောင်ဒီဝမ်းမှတင်ပဲမဖြစ်သေးတဲ့အာကုသူတွေဖြစ်ပြီးသားအာကုသူတွေမဖြစ်အောင်မနဲ့လုံပြီးတော့ဒီရုံးကန်နေရတာအမလီလူလကူရတော့လိုချင်တာပေါ့ဒါပေမဲ့ဘယ်အရာမှလူလကူရတယ်ဆိုထုံစံမရှိဘူးဒါကြောင့်သူကသံမဝါယာမဒီတဲ့ကျူးစမ်းလို့မရဘူးအခုကျူးလွန်ခဲ့တဲ့အပြစ်တွေရှိရတဲ့မျိုးအခုမကျူးလွန်သေးတာလေမဖြစ်သေးတဲ့အာကုသူသမို့ဒူစရိုက်အာကုသူလည်းမဆုံးစလို့မဖြစ်သေးတဲ့အာကုသူဆိုရင်တော့အဘိဇာပြပါတာမိစ္ဆာတွေကဖြစ်ကိုမဖြစ်ဘူးရဲရဲပြောရဲတယ်ဘသူရဲ့ပစ္စည်းမှမတရားယူခြင်းစရာအကြောင်းမရှိဘူးအဖြစ်လို့ဖုံးဖြစ်နေလို့လေရှင်းရှင်းလေးရေဘဝပေးတဲ့အခြေအနေပြောရမှာပေါ့ပြပါတာဘသူ့အမြဲဆုံးလို့နှိမ့်ဆက်မှာဘသူ့အမြဲဖန်ဆက်အကြောင်းရှိမှာတော့ဘာမှမရှိဘူးရှင်းတယ်အဲ့ဒါတော့လုံးဝရှင်းတယ်မိစ္ဆာတိတိလားတုံ့နှားတဲ့ကတော့နည်းနည်းလေးဘဝကြည့်အောင်ပေါ်ထွက်တဲ့သင်ကနည်းနည်းပါအာနာအောင်အာမနောကနဲ့ပတ်သက်ပြီးဖြည်းကိုမဖြစ်ဘူးအမဖြစ်သေးဘူးဆိုတော့မဖြစ်တော့ဘူးတော့မထင်နဲ့နော်ဖြစ်တတ်တာမဟုတ်ပါဘူးလေတာမြင်နိုင်ရမယ်ပြောတာအာမဖြစ်သေးဘူးဆိုပြီးတော့သွားတော့မလုံးနဲ့ဗျာအမလီအဝိဇ္ဇာတဏ္ဍာကိုထင်သေးပြီးသွားလို့ရင်အဝိဇ္ဇာတဏ္ဍာရဲ့ကြုံပြန်ဖြစ်တာပဲဗျို့နော်အခုကကိုယ်ကမလုံးသေးတာကိုပြောပြတာပါသူဆိုရတဲ့မှာဆိုတော့သူမတက်ဘူးပေါ့သူမြတ်ပစ္စည်းဆိုရင်တော့တည့်တည့်လိုပါတော့ခိုးဘူးတာပေါ့နော်ဒီကိုဦးဇင်းတို့ဘက်မှာကြာတော့တည့်တည့်ဆိုတာလေဒီကိုတည့်ကိုပူခိုးတာဒီကိုစီးပါရဲ့တစည်းကိုတမန်တော့ရတာလေဦးဇင်းတို့ခေကကြောင်းစားတာလေဘယ်ပုံမှန်လဲမသိအခုမှသိတယ်သူမြတ်နိုင်ငံပြန်သွင်းတာလေကက်ချူဆိုပြီးတော့အဲ့ဒါလေးကိုဩဈေးကနဲ့မှမနေပဲနဲ့နော်ကထားပါဒါဆိုရင်မဖြစ်သေးတဲ့အာကုသို့ကိုကိုပြန်စစ်ကြည့်ပါအာကုသို့စိတ်12ပါရှိပါတယ်လောဘဒေါသမောဟဟုတ်ပြီနော်အဲ့ဒီအထက်မှာလောဘရှိဘူးသလားလောဘရှိဘူးသလားလောဘတော့ရှိဘူးတာပြောစရာမလိုဒေါသရှိဘူးသလားဒေါသရှိဘူးသလားဒေါသရှိဘူးတာပြောစရာမလိုဒေါသရှိဘူးသလားပြောဖို့တော့လိုတယ်မောဟအာဒါမျိုးကြီးတာတွေမကြီးအောင်ထင်ရမယ်ကြည့်နိုင်တယ်ပေါ့နော်သူတို့ရှိနေတာကိုရှိနေတာတွေမကြည့်အောင်ထိန်းနိုင်ရမယ်အဲ့ဒါမှအာဟုသောကလူပါကိုဝါလို့မရမှာကိုဗျာကိုကသူ့သွားမြောက်စားတာမကောင်းတဲ့လူကိုကိုသွားမြောက်စားရင်သူကသာကောင်းစားတာကိုမကောင်းစားဘူးသူအာနာရလာကြည့်ကိုဒုက္ခပေးမှာအာဟုသောလေအဲ့ဒါကြောင့်လူကရွေးတာမှန်ဖို့လေလူသေးတာဟိုးဗျအဲ့ကြောင့်အာကုသူနဲ့ပတ်သက်နှစ်မျိုးလောက်ဖူးရင်မတွေးပါနဲ့ရှင်းရှင်းနဲ့လောက်ဖူးရင်မတွေးနဲ့မလောက်ဖူးရင်တာအချက်ပဲအဲ့လိုလောက်ဖူးရင်မတွေးနဲ့မတွေးဖြစ်အောင်ကိုစူးစမ်းနေတာဟာသာမဝါယာမပဲဘာဖြစ်လို့အာကုသူမပြောင်းသူတားနေတာလေအဲ့ဒါလည်းကုသူတမျိုးပဲလူဆိုတဲ့ပုဂ္ဂိုလ်ကကုသူကြိုးစားကုသူယူစားတာပြောနေကြတာဒါပေမဲ့ကုသူလုံနေတဲ့အချိန်မှာအာကုသူမမိနိုင်ရင်အာရမဏဥပနိဒေယတတိနဲ့လာတဲ့ခါမှာပူရိမပူရိမကုသဓမ္မပဲအဲအရင်ကတော့ကုသူပေါ့ပစ္စည်းမနာပစ္စည်းမနာအာကုသဓမ္မနာကေသင်စီဥပနိဒေယပစ္စည်းနာပစ္စည်းဆိုတော့လိုက်လာပါလေရောโอ้กุตุลงเนี่ยจูซาอกุตุว่ายัดตวะเลยเนี่ยเตะไม่หอบบาจูซาแต่แท้มาคิดปีตาอกุตุไม่ผิดอ๋อไม่ผิดติอกุตุต้านเนี่ยอ๋ออะยิงจูซาละอ๋อก้องดาวกูอะยิงโดกูเซมกูเนี่ยไม่ก้องดาวอะยิงเปวกูอะยิงเซกูอ่ะเลยคือว่ากิริตากินอ๋อจูซาแต่คามาก้องดาวกูเพี้ยงจูซาดาไม่พอกูไม่ก้องดาวกูเปเนี่ยอ๋อจูซาละเพราะฉะนั้นตีเปมากุฎุเปไคนะมะหุบุอากุฎุเปไคนะบาโอติยเปแล้วสิทุกข์ติยเปไปตาผิดตาโหเนาะอาจารย์ไม่เมบาเนี่ยไม่มาบาเนี่ยเออสิอากุฎุเนี่ยประเด็น2เฉ็ดเอาไปเนาะผิดไปยังเมนานจูซา
အပြည့်သိရင်တာနဲ့အောင်ဂျိုးစာမကောင်းတဲ့နဲ့ပတ်သက်ပြီးနှစ်ချက်အဲ့ဒါပါခေါ်တန်မာဝါယာမပဲဗျာဘုရားမှတ်တာမပါသေးဘူးနော်ဒါလက်ရှိရှင်သန်နေတဲ့အချိန်မှာပြောတာဘုရားမှတ်တဲ့အချိန်မှာတခါထပ်လာအောင်မှာပေါ့နော်ကာရကမဲခင်ငါပါဆိုတာလေဟုတ်ပြီမကောင်းတာနဲ့ပတ်သက်ပြီးနှစ်ချက်ခက်တာကစူးစားပါဆိုတဲ့စကားအတိုင်းကိုစူးစားနေရလားလို့မေးရင်ဖြေရသိခဲ့တယ်။ဒီတော့မမေးနိုင်ဘူးဖြေရ။အဲ့ဆိုမမေးနိုင်မျိုးပဲ။မတတ်နိုင်ဘူးမျိုးပဲ။အကုသိုလ်တွေမှာမျိုးတဲ့ပုံကိုယ်တရားကောင်းတဲ့ကျိုးရစေချောင်းမှမရှိတာ။ကောင်းတဲ့ကျိုးလို့ပြောပြီးစင်သူတို့ကထင်တာပြိတဲ့ပင်ပေါက်တယ်လို့ပဲသူကထင်တာကိုစိတ်ပျော်ရွှင်မှုဆုံးရှုံးတာလည်းပဲ။ကောင်းတဲ့ကျိုးမရတာပဲလေစိတ်ကကြည်နူပြီးကျဉ်းနဲ့နေရင်အာတချင်းများအကုသိုလ်လည်းဒီလိုကုသိုလ်ဘက်ကပြောတာလေမကောင်းတာကိုပယ်နိုင်အောင်ကြိုးစားရင်ကိုယ့်ကိုယ်သိကျဉ်းနဲ့စရာကောင်းတယ်သူများကကိုယ်ချီကျူးတာမချီကျူးတာနောက်ထားအောင်ငါမကောင်းတာကိုရှောင်နိုင်ပြီငါမကောင်းတာကိုမပြေပဲနေနိုင်ပြီအဲ့ဒါကိုကိုယ့်ကိုယ်ကိုပီတိဖြစ်စေတာသူများပြောတဲ့စကားကပီတိဖြစ်တာမဟုတ်ဘူးမကောင်းတာကိုရှောင်နိုင်တဲ့အတွက်ပီတိဖြစ်တာတရားရတဲ့ပုံကိုယ်ကြီးကြည့်လိုက်သူများပြောလို့တရားရသွားတာမဟုတ်ဘူးကိုယ့်ကိုကြည့်ပြီးတော့ကိုယ့်ကိုကြည့်နေလို့တရားရသွားတာဟုတ်ပြီနော်တမ္မာဝါယမမှန်ကန်တဲ့ကြိုးစားမှုအော်လူတွေပြောတဲ့မှန်ကန်တဲ့ကြိုးစားမှုနဲ့ဘုရားပြောတဲ့မှန်ကန်တဲ့ကြိုးစားမှုနည်းနည်းလေးတော့ကွဲသွားတာတွေ့ရတယ်နောက်ထပ်နှစ်ချက်ကျန်တယ်ကောင်းတာနဲ့ပတ်သက်ပြီးနှစ်ပတ်သုံးသူကမဖြစ်တာနဲ့စာမဖြစ်သေးတဲ့ကုသိုလ်မဖြစ်သေးတဲ့ကုသိုလ်ပုံညာကရိယာဝတ္ထုကုသိုလ်စိတ်နဲ့ပုံညာကရိယာဝတ္ထုကတူမမတူတာကိုအဲကြောင့်တခုနှစ်ခုဥစဉ်ပြောတယ်ကုသိုလ်စိတ်ကကုသိုလ်စိတ်ပဲကုသိုလ်စိတ်နဲ့လောက်တဲ့လောက်ကိုပုံညာကရိယာခေါ်တာကိုအဲကြောင့်မဖြစ်သေးတဲ့ကုသိုလ်ပြီးတော့မဖြစ်သေးတဲ့ပုံညာကိရိယာဝတ္ထုတွေကိုဖြစ်အောင်လုပ်နိုင်အောင်ကြိုးစားခြင်းဒီနဘဝမှာမဖြစ်သေးတဲ့ကုသိုလ်အများကြီးပဲပြီးတော့မလုပ်သေးတဲ့ပုံညာကိရိယာဝတ္ထုလည်းအများကြီးပဲလုပ်တယ်လို့ထင်ပေမဲ့မမှန်တာများနေတာကိုဆိုပါစို့ဥပမာတစ်ခုပြောမယ်အမြဝေတာအမြဝေခဲ့တာနှစ်ပေါင်းလည်းမနေဘူးအချိန်ပေါင်းလည်းမနေဘူးဒါပေမဲ့လေကုသိုလ်ကိုအမြဝေတယ်ဆိုတာကြားပဲကြားပူတာတကယ်ကုသိုလ်အစစ်ကိုကုသိုလ်ဖြစ်လို့ပြီးအမြဝေတာနည်းနည်းလေးပဲမရောကိုယ့်ကိုပြန်မေးကြည့်ပေါ့အလုံးကြကြသည်များအများများလို့ပြီးတဲ့အချိန်မှာပဲကိုကနေတော့ပေါ်ထုတ်လိုက်တာပဲရှိတာအရှင်ဘုရားဘုရားတပည့်တော်တို့ဒီအဲ့လိုစဆိုတဲ့အချိန်ကစပြီးတော့အများဝေတဲ့အချိန်ဒီကုသိုလ်စိတ်တွေဖြစ်ခဲ့ရလားမေးရင်ပါပြီလောလောမှာမလွယ်ဘူးအဲ့ဆိုရင်ကုသိုလ်ဖြစ်ခဲ့ရုံတော့ရှိကောင်းရှိလိမ့်မယ်ကုသိုလ်စိတ်ခဲ့တာနေတယ်ဖြစ်တာနဲ့စစ်တာမတူဘူးလေဖြစ်ရုံကတော့ရတယ်ရွှေစင်ပင်းစင်ပင်းလိုက်မယ်အစစ်တော့မဟုတ်ဘူးလေဒါပေမဲ့အစစ်ကိုလိုချင်တယ်ဆိုရင်အစစ်ဖြစ်အောင်လုပ်ရမယ်ဒါကြောင့်မို့မဖြစ်သေးတဲ့ကုသိုလ်ထဲမှာဆိုရင်ပေါ့နော်ဒီကုသိုလ်စိတ်ရှိတာဟုတ်ဗျာမဖြစ်သေးတဲ့ကုသိုလ်ဥစဉ်တော့မှအခုမဖြစ်သေးတာဆိုရင်ရူပကုသိုလ်အတုအရူပကုသိုလ်လောကုတ္တရာကုသိုလ်မဖြစ်သေးဘူးဖြစ်တာကမဟာကုသိုလ်ပဲရှိသေးတာ။ဒါကြောင့်ကုသိုလ်ကိုကြည့်လိုက်တေကာမကုသိုလ်နေရူပကုသိုလ်တောအာရူပကုသိုလ်ပြီးတော့လေမေကုသိုလ်ကုသိုလ်လေးမျိုးရှိတယ်မဲကုသိုလ်ကတော့ဘယ်တုန်းကမှမဖြစ်ခဲ့ဘူး
Do an yada yada meeting ring, and we jan lavalime. Rubagudo pick a pure diwama moho. Pebuaga pieman mati on pick a pure. A pirule, cava, piedomesure, chima. Do net a thing of jubil diara. Oh, O gababiama, chow dog ya. Qua padoma jado, choose a ato in it, Zayabido, Pima pijare, sura goes in a witty mobile man, diana, oh, yeah. အဲ့ဒါကြည့်တော့ပြီအော်ရူပဇန်နေတော့ရတာရှာဖူးတယ်ပေါ့လေဘယ်တော့မှမသိပါဘူးအာရူပကုဒ္ဒရရှာဖူးတာပဲဘယ်တော့မှမသိဘူးတိကျရာဒီဘဝမှာရှာဖူးတယ်သူများတော့မသိဘူးနော်ကိုကိုကိုပြောတာမရဖူးသေးဘူးရူပဇန်အာရူပဇန်ရူပကုဒ္ဒရူပကုဒ္ဒမရဖူးသေးဘူးဒါပေမဲ့ကာမကုဒ္ဒတော့ရှာဖူးတာပေါ့ဘာဖြစ်လို့အခုသိနေတဲ့အချိန်မှာကိုကာမကုဒ္ဒကဖြစ်နေပြီသားလေအဲ့ဒါကုဒ္ဒပြောတာ ကိုညာကရိယာမှာဆိုရင်ဒါနာရှိမယ်သီလရှိမယ်ဘာဝနာရှိမယ်ဒါနာဆိုရင်သူကသုံးခုဒါနာပဋိဒါနာပဋ္ဌာန်မောဒနာပေးဖို့ရမယ်ပေးဖို့တာတောင်းမှတခုနဲ့တခုမတူဘူးလေအရင်ကတကြပေးဖို့ရင် ပြောမနေနဲ့အောင်လေဒါထက်ပိုပေးနေအောင်ကြိုးစားရတယ်ဒါမှကုသိုလ်ကဒုထာကိုပြရှင်များတော်တော့ဂျင်းကြီးစားထက်ပြန်ပြီဆွန့်တနတ်နဲ့ရှင်များတို့မဖြစ်နိုင်သေးဘူးလားနောက်မှတချို့ကဘုန်းကြီးပဲလှူခိုင်းတာမဟုတ်ဘူးသရုဏဆိုစကလုံးကလိုအပ်တဲ့ပုံကိုပြောတာကမ္ဘာမှာလိုအပ်တဲ့ပုံကိုအများကြီးပါဒီကိစ္စဆိုရင်တော့ဘုမပြေကိုကူတာနဲ့စာရင်သူများနိုင်ငံကူတာတော့များတာပေါ့နော်သူရဲ့စီစဉ်တဲ့ဝက်ကို ကျူရတယ်မှာပေးခဲ့ပါတယ်အထူးအပြည့်တော့အမေရိကန်ကျူတာပေါ့နော်အက်ဂျူကေးရှင်းနဲ့ပတ်သက်ပြီးတော့FOC ပြန်သူကကျူစားတယ်အဲဘုမနိုင်ငံမှာပေးခဲ့လို့ချန်တာလည်းလူလည်းရှိမှာပါတရားဝင်သားမရှိတာလေအဲအဲ့လိုစိတ်ကောင်းမထားကြပါဘူးသူတို့ပဲတမ္မာဒိဋ္ဌိတွေပါဘောရမိစ္ဆာဒိဋ္ဌိအဲမိစ္ဆာဒိဋ္ဌိကတမ္မာဒိဋ္ဌိစံပြီးတော့တမ္မာဒိဋ္ဌိကမိစ္ဆာဒိဋ္ဌိစံနေတာတော်တော်လေးတော့တ
ာမပေါ့နော်။ तू อ่ะ तू อ่ะမဖြစ်သေးတဲ့ကုသိုလ်သမုတ်ပုညကရိယာပြောတာကို။ဒါကြောင့်မို့ဆွန့်ကပ်ဖို့တယ်။ဘယ်လိုကပ်ဖို့လဲ။အာပါ။ဆက်ဘာလောက်ကပ်ဖို့အကျိုးစားလို့မရဘူးလား။ပါတရားလောက်ကပ်ဖို့အကျိုးစားလို့မရဘူးလား။ဒါဘုန်းကြီးပဲကပြောတာပေါ့နော်။လူတွေလည်းဒီတိုင်းပဲ။တသိစင်ရပြီးတော့လေစုတ်ပြတ်တတ်နေတဲ့ပုံကိုရောပေးဖို့အောင်ကြိုးစားဖို့လိုတယ်။လူဆိုတာလေနီးတဲ့ပုဂ္ဂိုလ်ပေးပြီးတော့လေအမလေးကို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 စိတ်ကိုလုံလာပြီထင်တာအဦးဇုံတော်ကတော့ကြောင်းကျောင်းကျောင်းကျောက်ဖူးတော့လေဘွားလို့ခေါ်လို့မရလားအောင်ကိုဘွားတွေရှိနေသေးတယ်ဗျပမာနိုင်ငံမှာစဉ်းစားကြည့်တာပေါ့နော်ဒါယူသားပြောတာပါအဲ့ဒီပုဂ္ဂိုလ်တွေသူတို့လည်းတတ်တာတရားရှိတာပဲလေလှူမှာပဲသူတို့ရဲ့စုတ်ပြတ်တတ်နေတဲ့လက်တွေနဲ့ကံပြီးလှူရင်ငါလူခံတာတော့ဟုတ်ပြီစားနိုင်ပါမလားကစင်းစားကြည့်တာတမန်နဲ့ပြောတာလေရှင်မကသမတော့ခေစားမရှိဘူးနူနာကြီးလဲလဲနူနာဆွဲနေသေးတယ်နူနာလည်းအချောင်းမဟုတ်ဘူးအစိုးတဲ့ဩလာလူတဲ့ခါမှာလက်ကပြတ်ကြသေးတာလေအဲ့ဒါလက်ကိုဖယ်ပြီးစားတာဩတမန်နဲ့ပြောတာဦးဇင်းတို့အဲ့လိုတိမယူသားတာအမှန်ဩတတိတွေလူတဲ့ခါမှာကိုယ့်ရဲ့စိတ်ထဲမှာပေါ့နော်သန်းတယ်လို့ပဲတွေးထားတာယုံကြည်မှုတစ်ခုပေါ့နော်အော်ဆင်းသားလူပြီးဆိုရင်မတန်းဘူးပဲတွေ့ရတာအဲ့ဒါကိုကိုယ်စိတ်ကမတန်းတာပဲဘယ်သူပဲလူလူပေါ့တကယ်ဆိုရင်အခုစင်းတို့ကြောင်းမှာပေါ့နော်ကံကောင်းစွာနဲ့ပဲအခုအစိုးရတက်တယ်ပြောရမှာပေါ့နော်အစိုးရတက်ပြီးတဲ့ခါမှာလမ်းမှာရှိတဲ့ဒီအိမ်လေးပါလေအကုန်လုံးခိုးဖြက်ပြောင်းဆိုတော့နေစရာမရှိဘူးလေမရှိတော့စင်းတို့ကြောင်းရဲ့ဒီနောက်ဖက်မှာဒီသင်္ကန်းကုန်းရှိတာကိုအဲ့ဘက်မှာကျူးတွေများကြီးတယ်ဆုံးခံယောက်ျားနဲ့တူတယ်ဥစ္စာတို့လည်းမသိဘူးပေါ့နော်ဆုံးခံသွားတာယွာတဲ့ပဲသွားတာကိုအဲ့ဒါနဲ့ဆုံးခံလာပင့်တာရှင်များတို့ဆုံးခံနေကြွားပြပါလို့ဟောသူတို့မှလည်းပဲဗျာစိတ်ကောင်းရှိတယ်ဗျာဒါပေမဲ့အဲ့စိတ်ကောင်းနဲ့ညီမျှတဲ့လုပ်ပေးခြင်းမှုဟာကိုယ့်စီမှာရှိခြင်းမှရှိတာမျိုးကိုအဲ့ဒါအကြောင်းမှရှိတဲ့ဥစဉ်လေးတွေကိုယ်ရင်လေးတွေကိုတိုက်တွန်းရတယ်ရှင်များတို့ချမ်းသာတဲ့ပုံကိုလှူတာပဲထမတွေ့ပါနဲ့ဆင်းတဲ့ပုံပုံနဲ့ပြီးတော့ချင်းမြောက်ပို့လိုအပ်တယ်။ဒါသူတို့ရဲ့ကုသိုလ်ကံတစ်ခုပဲလေ။ဘာပဲပြောပြောသူတို့အိမ်ရှိရောက်ပြီးဆိုရင်
ကုသိုလ်လောရမယ်ဆိုတိလာတာကအကျိုးများတာပဲဒါပေမဲ့ဗျာလူဆိုတဲ့ပုဂ္ဂိုလ်ကဆင်းရဲလေးလေးအနာမကတ်ခြင်းလေးလေးပဲကရုဏာကိုအကြောင်းပေါ်ပို့တဲ့လူမျိုးတွေကိုဗျာကရုဏာဆိုတာလက်တွေ့သွားပြီးတော့ကြင့်ကြည့်မှတကယ်တကယ်ကရုဏာရှိလားမရှိလားဆိုတာပေါ်လာတာဗျာမလွယ်တာတော့အမှန်ပဲတကယ်ကိုမလွယ်ဘူးဒါကြောင့်မို့ကိုဘွားမှာပေါ့နော်မလွယ်ဘူးတာတွေရှိကောင်းရှိလိမ့်မယ်အာဒါနာလောက်တယ်ဆိုပါဆိုအဲ့ဒီလိုနေရာမျိုးမှာလဲသွားလို့ဖြစ်အောင်ကြိုးစားကြည့်အောင်ပါအဲသူများတော့မသိဘူးပေါ့နော်ဦးစင်းတို့လောကခက်တဲ့နေရာတွေကိုတော့တွေ့တယ်အိန္ဒိယဘလောက်ပဲတရာတရားကောင်းတယ်ပြီးတော့ခဏနိုင်မရှိတော့တာမှန်ပဲအဲ့ဒါကြီးပြီးတော့သူများတော့မသိဘူးပေါ့နော်ကိုကိုကိုတာနုသိတာပဲလို့ကိုကိုကိုတွေးမိတယ်တာမှန်တယ်ပြောတာပဲလေအာသူများရဲ့တဏှာကင်းနေတဲ့နိဗ္ဗာန်ရောက်အာနိဗ္ဗာန်တော့တော့မယ်သာဓုပါဗျာသာဓုပါသာဓုပါဘာတိခိုင်းမှမရှိပဲနဲ့လူကောင်းဖြစ်တာလူကောင်းလို့ပြောရခက်ပါတယ်ထိခိုက်ရှိတဲ့ဂျာတဲ့ကကောင်းနေမှလူကောင်းလို့ပြောလို့ရတာကိုအဲကြောင့်တတတရားကောင်းလာကြီးထင်ပေါ့နော်အိန္ဒိယမှာသွားစမ်းကြည့်ပါဦးဇင်းတို့ထုတ်ပြီးတာဟာကားပေါ်ဆင်းပြီဆိုတာနဲ့ဘီလူခံရအများကြီးပဲအစတော့ပေါ့နော်အိန္ဒိယရောက်ကဇရောက်ကဇမလီကိုကနေတော့တော်တော်များလည်းပို့ဖူးတာဟိုးဗျအိန္ဒိယမှာလည်းနေခဲ့ဖူးတယ်လေကိုကနေခဲ့ဖူးတော့တိသွားပြီဆိုတော့မရှိတယ်လို့မလူချင်းတို့နေရတာပဲမလွယ်တဲ့အကြောင်းပြောပြတာဒါကြောင့်မဖြစ်သေးတာကိုပြန်လို့ကွာပြောသလားမလွယ်ဘူးဗျာမလွယ်ဘူးမလွယ်ဘူးအာဥစ္စာဒီစင်ကာပူနေတော့ဆိုရင်တနေ့ဟိုတနိုင်ငံလောက်ပေါ့နော်စင်ကာပူဒီဝါအိန္ဒိယပို့ပေးတယ်ပြီးတော့သီလင်္ကာပို့ပေးတယ်အဲ့မျိုးပေါ့နော်တလဲစီတလဲစီပို့တာသီလင်္ကာပို့တာတော့ဘာပြဿနာမှမရှိဘူးလေအခုတော့ပြဿနာရှိနေပြီပေါ့သီလင်္ကာစိတ်တော့မကောင်းပါဘူးကိုနေခဲ့တဲ့နိုင်ငံကိုဝယ်ယူခဲ့တဲ့နိုင်ငံပြီးတော့ကိုဖျားကိုဖူးသွားခဲ့တဲ့နိုင်ငံစတုတ္တသံဃာနာတင်ခဲ့တဲ့နိုင်ငံအာနာရှိတဲ့ပုဂ္ဂိုလ်တွေအတ္တကြည့်ခဲ့တဲ့တွေ့ယုံကြည်စွာအနှိမ့်ခဲ့တဲ့ပြည်သူတွေဆင်းရဲလိုက်တာဘာဖြစ်လို့ထေရဝါဒကိုဝယ်တဲ့နိုင်ငံတွေမှာအဲ့လိုအတ္တကြည့်တဲ့အုပ်ချုပ်သူတွေရှိနေရတယ်မစင်စားတတ်ဘူးဗျအဩစရာပဲဗျထေရဝါဒ၅နိုင်ငံနဲ့ရှိတာကမ္ဘာမှာပေါ့နော်ဆရီလန်ကာမြန်မာကမ္ဘောဒီးယားထိုင်းလာအိုစ်အဲ့ဒီနိုင်ငံတွေကြည်လိုက်ကမ္ဘောဒီးယားဆိုတဲ့တိတ်မထူးပါဘူးမထူးပါဆိုတော့ထူးကိုမထူးတာပါအဲ့လိုပြောကြပါဆိုအဲ့ကြောင့်တစ်ခါကြရင်ပေါ့နော်တစ်ခါကြရင်ပေါ့ကြော်လိုက်တော့ skip အဲ့မျိုးပေါ့နော်အိန္ဒိယကိုဦးဇင်းတို့ဖျက်ဖို့ပို့တဲ့အခါမှာအမေသူတို့ကလေကျွေးချင်တန်းလှူချင်တန်းချင်ပြီးချင်ကန့်ချင်တာကိုဘာမှလေးကအမေတို့အထာမသိသေးဘူးလှုပ်ပေးတာကဘောဆင်းအကလေးလေးပြင်းအာပြုံပြီးလာပြီးတော့လေမြောက်ကမှလေအော်ရင်ထွက်ပြင်းထွက်ပြေးဦးမှာတို့ကမဟုတ်ဘူးအော်လူတာဆွဲတာဆွဲတာနောက်ဆိုထွက်ပြေးရတာဆွတ်ထားလိုက်နောက်တစ်ခါတို့စမ်းချေဦးမှာတို့လှူဦးမှာအလုံးစုံနှစ်ခါပဲကရုဏာတွေကဘယ်ပြောက်သွားမှမသိဘူးအော်ကဘောမောပဲကြံမြက်သလားသူ့မောငွေ့ပြန်သွားသလားမပြောတတ်ပါဘူးအဲ့ဒီလူကဘတော်မှမလို့တော့သူမမဟုတ်ကိုလည်းဒီလိုပဲ။အော်ကိုကိုကိုပေါ့နော်။မလေးလူနိုင်တန်းနိုင်လာပြီးထင်ခဲ့တာ။ဒါကြောင့်မို့ဆိုးတဲ့လူနဲ့နေကြည့်ပါ။ကိုကောင်းမကောင်းပေါ်လာပါလိမ့်မယ်။ကောင်းတဲ့လူနဲ့နေလို့မဲကိုကကောင်းလာပြီးထင်နေတာ။ကိုတည်းကောင်းတဲ့လူကြီးပဲမို့လို့။မလေး။ဒါကြောင့်မို့မဖြစ်သေးတဲ့ကုသိုလ်ပုံညာကြီးတဲ့ဘုတို့ဖြစ်အောင်လုပ်နိုင်အောင်ကြိုးစားဖို့မလွယ်ဘူး။မလွယ်ဘူးအမလီရုတ်တုလို့ဖေဟာအပေါ်မှာနေနေလို့ကိုကလှုပ်ချင်တယ်လှုပ်နေတာခဏခဏငေါကြည့်ပေါ့မင်းအဲ့ထားနောက်ကြတယ်ဒီနေ့ဆုံးခတာဘာဖြစ်လို့နောက်ကြတာတော့ပရမတ်ရဲ့မှန်ပါဗျာသိခံပေးပါအာလုံးမှာပေါ့နောက်ရဲ့မင်းဒီနေ့ငေါရေကတာနောက်ကြတယ်ငါမျက်နှာမတည့်ရသေးဘူးရှင်ပြရေတခြားအိမ်မကြွားပါတော့ရှာမှာသိကြတယ်အမလီနော်တရာရီကောင်းတဲ့ဆိုပဲဆွတ်တောင်းကိုယ့်ရဲ့ကြိုးစားအထောက်မှုဆိုတာအချောင်ရနေလို့သာကြိုးစားတယ်လို့ထင်နေတာဘယ်မှာအချောင်မရပါဘူးအဲ့လိုအချောင်စိတ်နဲ့လုံနေတာမို့လို့ကိုယ်တော်ကအနေတာပေါ့တကယ်ကိုကြိုးစားရမှာမဖြစ်သေးတာဖြစ်အောင်ကြိုးစားမယ်ကိစ္စလေလုံနေတာဆိုမလုပ်ဘူးမလုပ်ပါဘူးတူတူကိုယ်ပဲသူများတော့မသိဘူးကိုယ်ကတော့မလုပ်နိုင်ဘူးအမှန်တည်းပြောတာ
လူချင်းလူလိုက်တာပဲလူတာပေါ့တွေးတာပေါ့မွေးတာပေါ့ဒါပေမဲ့နိုင်တော့ပဲတားကြီးသဘောကောင်းခြင်းဆောင်တော့ရာကိုမရတာဒါကြောင့်မို့ခေါ်ခြင်းနဲ့လာခဲ့လာခေါ်သွားမယ်အိန္ဒိယသူအကုန်တောင်းတာတော့အိန္ဒိယတော့ရှင်းတယ်အာရဲကစားတောင်းမှာပဲအာကြာရည်ကြာရည်ကြာရည်ဆိုလက်ဖိအတွက်ပေါ့နော်တစ်ဆယ်ရလည်းမစိုးဘူးလေ तू ကဒါကြောင့် तू ကအပွင့်ရှိသူတွေမရှိသူတွေမဆိုင်ဘူး तू တောင်းသူပဲရှိတယ် तू ကပါစက်ပဲစားရတာလေကို့မှာကြတော့ဘာပါဆုံးရှုံးတာလေကုသိုလ်စိတ်ပါဆုံးရှုံးတာအဲ့ကြောင့်ကိုကိုထင်ကြည့်လို့မရတာတော့အမှန်ပဲဒါပေမဲ့လူဆိုတဲ့ပုဂ္ဂိုလ်ကထင်ကြည့်လို့ကိုမပြီးနိုင်သေးဘူးတိငါသရတရားကောင်းဆုံးကောင်းပါပေါ့ပြေးတာပဲယူတွေ့တာပဲစနေတဲ့ပုဂ္ဂိုလ်တွေစီသွားနေတာကိုတကယ်တကယ်လူတဲ့လူနဲ့တွေ့မခံနိုင်ဘူးဗျာဖပြတာနော်မလေးဘစ်ကစ်များသူတို့ဘစ်ကစ်ဆိုရင်ဘစ်ကစ်နိုင်ပေါ့နော်လူတာအော်ချာတော့မခံနိုင်ဘူးအာမလီအော်ဟုတ်သားပဲငါမှရှိတဲ့ကုသိုလ်စိတ်ဆိုတာကတကယ်တကယ်အကုသိုလ်စိတ်ပါလားအဲ့ဒီတည်းနောက်ဆိုရင်ဒီကဘွားကြီးမစင်ဘူးအဲ့တောင်းတဲ့လူတွေလိုက်သွားတယ်ပြီးတော့ပြီးကြုတ်ပြီးဆိုတော့ဘောစင်အဲ့ဒါမျိုးရှောင်လာတာပေါ့နော်ဆောင်းလာတာမဟုတ်ဘူးဒါပေမဲ့ဘုရားကကုသိုလ်ကိုရှောင်ခိုင်းတာမဟုတ်ဘူးဆောင်ခိုင်းတာပြောင်းလုပ်ပါစိတ်ကိုပြောင်းထားအလုပ်ကိုနိုင်အောင်လုပ်ချက်ချင်းတော့မဟုတ်ပါဘူးဖြည်းဖြည်းချင်းပေါ့လေကတိလည်းတထည့်စီတထည့်စီတရတယ်လို့ပဲလေစိတ်ကိုလည်းပဲဖြည်းဖြည်းချင်းမညူရတာဒါကြောင့်ဒါနလောက်တာလွယ်တဲ့ထင်ရင်ခေါ်ခဲ့ပါဗျာခဲ့တယ်ဆိုတာကိုတွေ့ရပါလိမ့်မယ်ဒါဒါနပဲရှိသေးတယ်သီလဆိုလို့လုံးမှာအဝေးကြီးပဲဗျာတခိုးမရှိတဲ့နေရာမှာသီလပြည့်စုံတော့ထင်းနေတာပါပြီးတော့လေပုပ္ပကတဟိတုဒိဋ္ဌိခေါ်မှာပေါ့ဗမာတိတော်တော်များများဒီဒိဋ္ဌိရှိကြတယ်အတိတ်ကံကိုပုံချတဲ့အတွေးခေါ်ပေါ့နော်အေးဒါခံပေါ့ဒါအတိတ်ကခုခွက်လို့နေမှာပေါ့ဘာဆိုင်လို့တော့ကောက်ကွယ်မှုအနေဒါရေအေးအေးယူမှုမရှိတာရေကြောင့်တခိုးဆိုတာဖြစ်လာတာပဲလေအေးအေးယူမှုအနေနဲ့ဥစဉ်တို့ကောက်ကွယ်မှုကိုတော့တတ်နိုင်တော့လောရမှာပဲအဲ့လိုကောက်ကွယ်နေတဲ့ကြားထဲမှာခိုးခံရတာတော့မတန်းနိုင်ဘူးပေါ့နော်အဲ့ဥစဉ်တို့ကများသောအဖြစ်ပေါ့နော်အတိတ်ကံပဲပုံပုံချတဲ့အကျင့်ကပမာမရှိတယ်နောက်ဆုံးဘာဖြစ်လဲကံတိတ်ခါကြတာပေါ့ကိုတော့အတိတ်ကတိတ်ခါကြမခံနိုင်ကိုတော့မကြတာလက်မခံဘူးဒါကံပဲအဲ့ဆိုတော့ဗျာလူလေကြတဲ့ပုံကိုယ်တွေလူပွားဝါတဲ့ပုံကိုယ်တွေကနေရာရခုံတာအဲ့လိုငတုံးလေးတွေငအားလေးတွေအတိတ်ကြီးလေးတွေကြတဲ့မှာပေါ့နော်ဒါကြောင့်မို့ကြိုးစားပါဆိုတာလည်းမကြိုးစားဘဲနဲ့ဘယ်ရလိမ့်မတော့အခုကြည့်ကုသိုလ်စိတ်မွေးဖို့လည်းမလွယ်သလိုကုသိုလ်လုပ်လို့ကိုယ်လည်းလွယ်ပါဘူးကုသိုလ်ကဆင်းမျိုးရှိတာကိုဗျာအဲ့ဒီကြတဲ့မှာဆိုပါစို့ဒီဥစဉ်တို့မကရတဲ့ကတုံးမှာတက်တော့အောင်ပေါ့နော်ဘာပဲပြောပြောပြကိုနိုင်ငံမှာနေတာကြာလာတဲ့ပုံကိုတယောက်ဆိုတော့သူမြန်နိုင်ငံရောက်ကစားနည်းနည်းတော့ခက်ခက်အမှန်ပဲဗျအထူးအပြင်အိန္ဒိယနိုင်ငံလို့ပေါ့နော်ပြီးတော့လေဘီဟာပြည်နယ်ဆိုတာအိန္ဒိယနိုင်ငံမှာအစင်းဆုံးပြည်နယ်ကြီးဒါမှကံကောင်းတာတခုပေါ့နော်ကံကောင်းတဲ့ဆိုတာကအတိတ်ကံကောင်းတာတွေပါပြောတာမဟုတ်ဘူးဖြည်သိမ့်ရနေရာလေးတခုရထားတာပြောတာဥစဉ်လို့တက်တဲ့တက်ကတုံနဲ့ဤဆုံးကဘုရားကရမဘောလိစစ်တီရှိတဲ့နေရာပေါ့နော်ညနေဆိုရင်ဒီတခါကျရင်လွမ်းတယ်လို့တော့ပြောလို့မရပေါ့နော်ဖုန်းမှာလွမ်းစရာမရှိဘူးလေအခုလုံးပြောတခါရှိလို့လွမ်းတော့ပြောတတ်ဘူးအဲ့တုန်းဘာမှမရှိဘူးနိုင်ငံခြားသားရက်ကန်နဲ့ထွက်သွားတာတရားမှလည်းမသိကိုသိတဲ့လူလည်းမရှိသူသိတဲ့လူလည်းမရှိအော်ဘွားလေးဘွားဘွားပေါ့နော်အဲ့ဆိုတော့ရှင်းပြောဆိုရင်အထီးကျန်တာပေါ့အဲ့လိုချိန်နေမှာဆိုတော့ဘယ်သွားလဲဆိုတော့အဲ့ဘောဓိပင်ရှိတဲ့နေရာသွားသွားပြီးတော့ထိုင်နေရှိတယ်စချမ်းသာတယ်ဗျအဲ့ဒီမှာဘာတွေ့ရလဲဆိုတော့ဦးဇင်းတို့ဘာပဲပြောဗမာပြည်မှာနေတဲ့ပုံကိုယ်တွေတရားထိုင်တယ်တရားထိုင်တယ်ဆိုတဲ့စကားကိုပြောကြတာကိုဗျအဲ့ဒီမှာနိုင်ငံခြားသားတွေတရားထိုင်တာတွေ့တယ်ဘုရားကရဆိုတဲ့နေမြင်ကငင်းညံ့တဲ့နေမြင်ဟုတ်ဘူးငင်းညံ့တဲ့နေမြင်မဟုတ်ဘူးဘုံပေါက်တွေပြောတာမဟုတ်ဘူးလေအမြင်နဲ့ဆိုနေတာလူကလည်းမြားဟာဆူညံပွက်နေပြီးတော့ညနေ9:00 6:00 လောက်ဆိုရင်လာပြီခေါင်းလောင်းတီးတာလေတောင်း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 
ตัวเฮนดูริพยานาชิกุระโกดาตุอตันปิ๊ดตุชิกุระดาลิตลอดเลยอนหายผิดเลยไอ้หลูမျိုးอตันสวาระเนี่ยหลูชุฏาเนี่ยดีหลูမျိုးคอนเซนทรเรทลงไปแค่เนี่ยมาနိုင်ငံခြားသားတွေတနိုင်နှစ်နိုင်သုံးနိုင်ထိုင်ရတာဗျာတုံးခဲ့ဟာဟုတ်တာပဲငါတို့อตันမာရီရတဲ့ဆိုတာကရနိုင်တဲ့နေရာမှာနေလို့ရတာကို သူတို့တမန်ရရမရနိုင်တဲ့နေရာမှာရအောင်ကြိုးစားလို့ရတာဟိုလိုက်တာမဖြစ်သေးတာကိုဖြစ်အောင်လုပ်မယ်ဆိုဆိုသူတို့မှရှိတယ်ဒါကြောင့်မို့ကဘာမလေးလင်းပေါ်လာတာကိုအချောင်းလေးစီးဖို့ပဲလင်းပဲအချောင်းစီးတာမို့ဘူးလင်းမှာပါချောင်းပွဲကျင်တာဘယ်တော့များအဲဒစ်ကောက်ချမလဲဆိုတာမဖြစ်သေးတာဖြစ်အောင်လုပ်မယ်ဆိုဆိုဘာမှမရှိဘူးအခုကြည့်တမန်ဝိုင်းမှာမဖြစ်သေးတာဖြစ်အောင်လုပ်မှာ စိတ်ကိုယ်လည်းမဖြစ်တဲ့ပြောင်းလို့အလုပ်ကိုလည်းမဖြစ်တဲ့ပြောင်းလို့လေအာရှင်မဖြစ်နိုင်ဘူးဘယ်တော့မှဖြစ်နိုင်မလဲသူတို့ဒီ business management တက်တဲ့ခါမှာပေါ့နော် business management မှာမဖြစ်နိုင်ဘူးဆိုတဲ့စကားကိုဘယ်တော့မှပြောအောင်ဖြစ်နိုင်တဲ့ဟာတော့တော့အောင်ပြီးတော့အမဖူငါဆင်းရဲတယ်ဘယ်တော့မှတွေးခွင့်မရှိဘူးအဲ့လိုတွေးတာကတော့စိုက်ကိုတမျိုးမို့လို့အဆင်မပြေမှုတွေကိုယ်စီရောက်လာနေတယ် အဘမပြောဆိုဥပါဒံပေါ့နော်ဘာလို့မှမတွေ့ခံဘူးအမဖူကဘာလို့မှမပြောမပြောအောင်It's possible အဒါပဲဖြစ်နိုင်တာကြီးပဲဒါကြောင့်ဖြစ်နိုင်တာကိုလုပ်ဖို့ရဖြစ်နိုင်တာတွေးဖို့သူသင်တာကို business management ကဒါလည်းဟုတ်တာပဲဗျာမမဝမ်းမဆိုတာကမဖြစ်နိုင်တာတွေးခဲ့တာမဟုတ်ဘူးလေကိုနဲ့တိုင်တိုင်ရင်တွေးရပါအာငါကတော့ဖျက်ဖျက်အောင်လုပ်မယ်အဲ့ဒါတော့စိတ်ကူးရင်တော့တယ်လေအဲ့လိုတော့လုပ်လို့မရဘူး ကိုယ်နဲ့လက်လန်းမီယာကိုယ်ရအဟွာလိုက်ဖြစ်နိုင်တဲ့ဟာပဲလုံးတော့ဒါမဲ့ဖြစ်နေတာလို့တာပါမဖြစ်သေးတာပဲလုံးတော့ဖြစ်ပြီးတာလို့တာပြောတာမဟုတ်ဘူးဖြစ်ပြီးတာလို့တာနောက်တစ်ခုကြံသေးတာဒါနံပါတ်2ဆက်စုပ်စင်းစင်မဖြစ်သေးတဲ့အရာကိုဖြစ်အောင်လုပ်ဖို့ဆိုတာတော်တော်ခက်တဲ့ကိစ္စဥစဉ်တော့ဖြစ်ပြီးသားကိုအချောင်ထိုင်စားသုံးနေတာပဲရှိတာဖုံးစုံနဲ့သူများထွင်ပြီးသားဥစဉ်သု
အမျိုးဘာသာသာသနာနဲ့သူတို့လောက်ပြုတာသူတို့ပဲရှိတယ်သူတို့လောက်ပြဿနာရှာသူတို့ပဲရှိတယ်ထွင်ထားတာဘာမှမရှိဘူးအခုပြောနေတဲ့ပုဂ္ဂိုလ်အားလုံးဥစဉ်အပောင်းဝင်အခုအင်တာနက်တောင်းရတယ်ပမာဏငန်းထွင်ထားတာမဟုတ်ဘူးသူများနေငန်းထွင်ထားတာဥစဉ်အပရီရှိတ်လောက်ရတာပဲဒီဒါပေမဲ့ကိုယ့်ဖက်ကလည်းတစ်ခါလောက်ပေါ့နော်ကဘာသုံးတစ်ခုလောက်ထွင်သိနာပေါ့အခုထွင်လိုက်တယ်လေပြဿနာ ကဘာတော့တင်းနာတွင်ပြီးပြီအဲ့ဒါဝရိယမဟုတ်ဘူးအဲ့ဒါရုပ်မှန်တယ်ဆယ်ဝရိယကမကောင်းတာပယ်နေရမယ်ကောင်းတာကိုထူထောင်နေရမယ်သူဒီဘလော့ဖြစ်တဲ့ဆိုတာမကောင်းတာပြောတာမှာဟုတ်တာမကောင်းတာဆိုရင်တော့မကောင်းတာတိုးတက်လာရင်ပေါ့နော်ကောင်းတာကြာရှုံးတာကြာရှုံးတာအဲ့ဒါဆိုရင် increase ပြောတာမို့ decrease ပဲသူကတောင်းတာဟုတ်ပြီနော်အဲ့ဒါသမ္မာဝါမမကြည့်ဘူးဘလော့ကောင်းလဲဆိုတော့မဖြစ်တည်တာကိုဖျောက်လို့ပါ မဖြစ်နိုင်မလားမပြောနဲ့အာရှင်မဖြစ်နိုင်ဘူးပြောအောင်ပါဘောဒီလောက်တာဖြစ်မှမဖြစ်တာဒါကြောင့်မလောက်ခင်တဲ့စဉ်းစားတာမလောက်ခင်ကတည်းကဖြစ်နိုင်တာမဖြစ်နိုင်ဘူးလားဒါကြောင့်ဘာဆက်လာလဲတမ္မာတိတိပညာရင်းရှာပညာကတော့အသုံးတက်ပြီသားဆုံးပြန်ပြီသားဒါဖြစ်နိုင်တယ်မဖြစ်နိုင်ဘူးသူကရှိပြီသားဟုတ်ဒါမှပညာရင်းမသိဘဲနဲ့အလုပ်သွားလုပ်တော့ကြော်မဖြစ်နိုင်တာလားတွေ့ပြီလေကိုကောင်း
မသင်္ကပ္ပာအဲဘလောက်ကောင်းလဲသူစနစ်ကလေဒါကြောင့်မဖြစ်သေးတဲ့ကုသိုလ်မဖြစ်သေးတဲ့ကုသိုလ်တော့ဖြစ်အောင်ကြိုးစားရမယ်ဒီမှာကုသိုလ်စိတ်နဲ့ကြည့်မယ်ဆိုရင်ပေါ့နော်ရူပကုသိုလ်အရူပကုသိုလ်လောကုထာကုသိုလ်မဖြစ်သေးဘူးဖြစ်အောင်လုပ်ဖို့လိုသေးတယ်ဒါနတခုနဲ့ရပ်သွားပြီလုံလောက်တယ်ဒါကြောင့်ကိုကိုကိုထင်ကြီးတဲ့ဆိုရင်အထင်ကြီးစရာမရှိတဲ့နေရာမှာသွားလုပ်ကြည့်ပါကိုလည်းထင်ကြီးစရာမရှိတော့ပါဘူးတိခန့်တဲ့လူရတဲ့မှာနေလို့ကိုကလူကောင်းဖြစ်နေတာပါတိမခန့်တဲ့လူရတဲ့မှာနေကြည့်ကိုလောက်ဆိုတဲ့လူကိုပဲရှိမှာဒါကြောင့်မို့မလေးသီလပြည့်စုံတယ်ဆိုတာဘာဝနာပြည့်စုံတယ်ဆိုတာတကယ်တကယ်ကိုမှာတော်တော်ရှားပါပါတယ်ခုနပြောခဲ့တဲ့အတိုင်းပေါ့နော်တရားမှတ်တာတကယ်ချီးကျူးတယ်ဒီလူတွေ
မလုံမရှိကိုယ်စံထားအောင်မှာမင်းတို့လည်းကံစုံမသိဘူးလားဒီမှာတရားထိုင်ကြလေးပေါ်ပြန်မပြောတာကံပေါင်းမင်းလည်းမသိဘူးလားဒါလူွေသွားတဲ့နေရာလေးဆိုအီးဘီရဲ့မဲ့အချက်ကွဲမှာဆရာတော်တပါးပမာနိုင်ငံမှာပေါ့နော်ဟိုသွားတော့ပမာနိုင်ငံမှာလည်းစင်ကယ်စီလို့ရတဲ့နေရာဆိုရင်စင်ကယ်သမားရဲ့တိတ်ဆွာတာတကယ့်ကိုသူ့ကြောက်နေရတာတကယ့်ကြတော့အဲ့ဆရာတော်နဲ့စင်ကယ်နဲ့နည်းနည်းပေါ့ကညိတာပေါ့နော်အစရောပြောတယ်တဲ့။ဘာဖြစ်တယ်ညာဖြစ်တယ်ပေါ့။အေးကဘာမှာကားလမ်းပဲရှိတာကွာ။ సైకిల్ လမ်းမရှိဘူး။မင်းပဲမှားတာမှား။ရှင်းရှင်းပဲ సైకిల్ လမ်းမရှိဘူးကားလမ်းပဲရှိတာမင်းလားမပြောနဲ့။ဒါလည်းဟုတ်တာပဲ။အခုလေလူသွားတဲ့နေရာလေဘာလို့လာထိုင်နေတာတော့။ကိုထိုင်ဂျင်လို့ထိုင်ရင်သွားသူအပြစ်မရှာနဲ့။တိတ်မှန်တာ။ဘာမှမရဘူး။ဟာကောင်းကောင်းတာလုပ်နေရင်မင်းတို့မကောင်းတာလာမလုပ်နဲ့။သူချဲသူလုံးမှာပေါ့။အဲ့ဒါမဟုတ်ဘူးနဲ့။အတော်ရတော့ထိုင်နေ agent ထိုင်နေလဲဆိုရင်အဲ့ဒါကြည့်တော့ oh ဒီလူတွေကဘာမှာထက်တန်းရောက်တာအောင်မြင်တာဆွမ်းတော့မဆန်းဘူးသူတို့ရဲ့ဝီရိယတွေကမဖြစ်နိုင်တာကိုဖြစ်အောင်လုပ်တဲ့ဝီရိယတွေကိုအဲ့တော့အောင်မြင်တာပေါ့ဘယ်လိုမဟုတ်ဘူးကံကောင်းရင်လာပါလိမ့်မယ်ကံကောင်းဆိုသူ့ဖိနာမယ်လားကံကောင်းရင်လာပါလိမ့်မယ်လာမယ်အာကြီးကြီးကိုယ့်ရဲ့မြို့ထဲမှာတော့ကံကောင်းတဲ့တယောက်မှမရှိဘူးမလာဘူးလောသူစီကိုသာကံလာတာပါစောင်းသူစီကိုကံမလာပါဘူးဘာဖြစ်လို့လဲလောတာကကံဖြစ်နေတော့ပဲအဲ့ဒါကိုဗမာတွေကအမလေးကံကောင်းရင်ကံကောင်းအောင်မြင်မှာပေါ့ကံကောင်းလို့လွတ်လပ်မှာပေါ့ဆုတောင်းအဲ့လိုလည်းပဲသွားကြိုးစားပြူတဲ့အဖိုးဖွားအခုတည်းဘာမှမလုပ်လဲတည်ကိုသူတို့ရဲ့ဒဏ်ကိုကိုပါခံရတာသူတို့သာလွတ်လပ်လောက်ခဲ့ဆိုကိုဆိုလွတ်လပ်တာကြားပေါ့အဲ့ပုပ်ဝေကရာဟိတုနေတိသမားတွေညာနေလို့ကိုလည်းဒီသူတို့ကိုယ်လိုဖြစ်နေတာဘရောမှမကြိုးစားမနဲ့ကံကောင်းစေအကြောင်းမရှိဘူးဒါကြောင့်ဝိရိယအကျိုးကိုခံစားတာအနောက်နိုင်ငံတွေကြည့်တာကံယုံခြင်းမယုံခြင်းဒီမှာပြောတာမဟုတ်ဘူးမဖြစ်နိုင်သေးတာကိုဖြစ်အောင်လုပ်တာကဒါကံကောင်းခြင်းအကြောင်းတစ်ခုပဲလေဒါကြောင့်သူတို့ကြတော့အောင်မြင်တယ်ဘာဖြစ်လို့ကံမယုံနဲ့အောင်မြင်တာတော့ကံယုံတာမယုံတာခဏထားအောင်လူတွေအကျိုးရှိတဲ့ဟာကိုဖြစ်အောင်လုပ်ပြီဆိုတဲ့ကသူ့မှာစိတ်ကောင်းရှိတော့ပေါ့စိတ်ကောင်းပါပေါ့ကုသိုလ်စိတ်ပဲလေ။အော်ပင်နေသွားတဲ့ခါမှာတည်တည်လေးနဲ့သွားရင်အန်ဒရယ်များပါတယ်ဒီ။လုံးလုံးချုံချုံသွားရင်အန်ဒရယ်ကင်းတာပေါ့။ဒီစိတ်ကိုကလူတွေကိုကရုဏာထားပြီးတော့လုပ်ပေးတာ။ဒါလှေးတော့ပေါ်လာတာပဲ။သင်္ဘောဆိုပေါ်လာတာပဲ။အဲ့ဒါထွင်ထားတာအကုသိုလ်စိတ်နဲ့ထွင်ထားတာမဟုတ်ဘူး။ကုသိုလ်စိတ်နဲ့ထွင်ထားတာ။နော်။ဒါတော့လောကီပိုင်းဆိုင်ရာပေါ့နော်။လောကုတ္တရာဘက်ကိုခဏထားလိုက်ပါအောင်မသွားသေးဘူးပေါ့နော်။နောက်တစ်ချက်ကြံသေးတယ်။ဒီနေ့လေ့ကျင့်ပြအောင်ပြောရမှာเนาะဒီမှာဆက်ချက်ဆိုရင်ဆက်ချက်ဆိုလည်းလုံးပြီးမှာမဟုတ်ဘူးအဲအမြတ်တာတော့မှာမြတ်တာပို့တာမဟုတ်ဘူးနဲ့မြတ်တာရွတ်တာပဲရှိတာလေအဖြစ်သေးတယ်မြတ်တာမျိုးကိုဖြစ်အောင်လောရမယ်ဆိုဘယ်လိုမြတ်တာမျိုးလဲဆိုမြတ်တာစိတ်ကိုပြောတာပဲအဲကြောင့်မြတ်တာကရုဏာမုဒိတာဥပ္ပခါဆိုလေးလုံးတော့ဘုမားရရလိုက်တာတကယ်တည်းပွားလို့ပွားတတ်ပါအောင်ဟုတ်ပြီเนาะပြောရင်ပြောလို့မပြီးနိုင်ဘူးပုံစံကလေးဝတ္ထုဆက်ပါတပားတယ်ပဲပြောခဲ့တယ်နော်ဒါနတစ်ခုပြီးတော့နံပါတ်၄ဖြစ်ပြီးသာကုသိုလ်ပုံညာကရိယာဝတ္ထုညာကိုတို့တဲ့အောင်ဘွာမြာရှင်သူကတော့ဘယောဘာဝါရအလွန်ဆိုတာထက်ထက်တာသိတယ်ရိုးရိုးမဟုတ်ဘူးအဲကြောင့်ဦးဇင်းတော်ဘာသာပြန်တာတို့တဲ့အောင်တို့တဲ့အောင်ဆိုတာတခါတည်းနဲ့တော့မရနိုင်ဘူးပေါ့နော်ထက်ထက်ပေါ့နော်အကနဲ့ငကန်းဖြစ်ပြီးသားကုသိုလ်လောပြီးသားပုံညာကရိယာနဲ့ပတ်သက်ပြီးတို့တဲ့အောင်ဘွာပါဒါကြောင့်မထားခဲ့ပါနဲ့တန်ဖိုးရှိတယ်လို့ထင်တဲ့ပစ္စည်းကိုနဲ့မကွာတည်သွားတယ်လို့ပါပဲသန္တရာအတွက်တန်ဖိုးရှိတယ်လို့ခံယူရတဲ့ကုသိုလ်တွေကုသိုလ်အလုပ်တွေကိုနဲ့မကွာတည်သွားပါအာရှင်မယားဒီတော့တည်လို့မရဘူးလေဩရတာပေါ့စိတ်နဲ့တည်လေဘာလို့လဲဘလောက်ပဲဝေးတဲ့နေရာမှာကုသိုလ်လုပ်ခဲ့လုပ်ခဲ့အဲ့ဒီကုသိုလ်ကိုစိတ်နဲ့ယူခဲ့လို့ရပါတယ်တည်သွားပါအဲ့ဒီကုသိုလ်စိတ်ကမွေးအဲ့ဆိုဘာဖြစ်လဲအရင်ကလုပ်ခဲ့တဲ့အတိုင်းကုသိုလ်ပြန်ဖြစ်တာပါပဲ
ဒါမှဘာစင်နာမျိုးဆိုပရာစေတနာလို့ခေါ်မှာပေါ့နော်ထက်ထပွားနေတာကိုဒါဆိုရင်ဖြစ်ပြီးသားကုသိုလ်ပြီးတော့ဖြစ်ပြီးသားလုပ်ပြီးသားပုံညာကရိယာကိုပွားဖို့ဆိုတော့ဖြစ်ပြီးသားကုသိုလ်ထဲမှာဆိုရင်မဲ့ဖို့ကြည့်လိုက်ဗျာအာအရိယပုဂ္ဂိုလ်တွေလीတော်တော်ပွားနေတာကိုဗျာစကားများတာပြောတာမဟုတ်ဘူးနော်ဖိုဝင်စားတာအဲ့ဒါဖလာသမပတ်ပေါ့သူတို့ပွားတာပြီးတော့တစ်ခါလာပြီလောကီထဲမှာဆိုရင်ဇန်ဝင်စားတာကကြောအဲ့ဒါတခြားမဟုတ်ကုသိုလ်ပွားနေတာကုသိုလ်ပွားရဲဆိုကုသိုလ်ကပြန်လာလေးလေးအကုသိုလ်ကနေတင်းလေးလေးပေါ့ရှိကိုတိုးရင်ပို့ပြီးတော့ဘာဖြစ်လာလဲဝေးဝေးဖြစ်လာမှာပေါ့နော်ဆိုပါစို့တိုးတက်ချက်ထွင်းဆိုတာလေချက်ထွင်းတာကြတော့ expand တိုးတက်တာက extend with the way on ကျဲကျဲကျဲလာတော့ဘာဖြစ်သွားလဲအခုတော့ကျင်းချင်းချင်းလာတာပေါ့ဒါကြောင့်ဇန်ရတဲ့ပုဂ္ဂိုလ်ကအဲ့ဒီရပိသားဇန်ကိုအထက်ထပွားနေသေးတယ်ယေဂျာထဲမှာနိဝရဏလုံးဝဝင်စရာမရှိတော့တယ်လို့အထက်တက်စရာပထမဇမ္မာတိဒုတိယဇမ္မာဒုတိယဇမ္မာတိတတိယဇမ္မာတတိယဇမ္မာတိစတုတ္ထဇမ္မာစတုတ္ထဇမ္မာတိပစ္စမဇမ္မာဒါရူပထက်ကဒါဝတ်ထပ်ပွိုင်းနဲ့ရှေ့ကိုတက်ရင်အာကာသနိစ္စယတနာဝိညာဉ်နိစ္စယတနာတက်သွားတာကိုဒါမှဟောတိုးတက်ပွားများတဲ့ခေါ်တာဒါမှ develop ဖြစ်မှာပေါ့မဲမှလည်းဒီတိုင်းပဲမရပြီတဲ့နောက်ပါဖြစ်လဲဖိုးအဲ့ဖိုးကိုခဏခဏဝင်စားကြတယ်ဖလားသမဘတ်ခေါ်တာပေါ့အော်ဒီဖိုးကသိဉ္ဉဉ်းတာပဲအပေါ်မှာရှိတဲ့ဖိုးဆိုပုံဉ္ဉဉ်းမှာပေါ့ထတ်တဲ့တော့သကားတာကမိဖိုးထတ်တဲ့အနာကမိဖိုးထတ်တဲ့တဲ့အရတ္တဖိုးပေါ့ဒါပေမဲ့လူတွေသာမန်ပုထုရှင်တွေပေါ့နော်ဇန်လည်းမရဘူးပြီးတော့မဲ့ဖိုးလည်းမရဘူးဆိုတဲ့ပုဘောကုသိုလ်ကိုပွားသိမ့်တာဘာဖြစ်လို့ကိုယ်ပိုင်ကုသိုလ်ကိုမှမရှိဘူးဇန်ရတဲ့ပုဘောကအဲ့ဇန်นี่သူ့ရဲ့ကိုယ်ပိုင်မဲရတဲ့ပုဂ္ဂိုလ်ဒီအဲ့ဒီဖို့တည်သူရဲ့ကိုပိုင်သူတို့မကိုပိုင်ဆိုမရှိဘူးကိုပိုင်မရှိတော့ဘာဖြစ်မလဲညနာငယ်တာပေါ့ခဲလို့မရသိလို့မရဖြစ်တာလေဒါကြောင့်မို့ပို့ပြီးတော့ပွားသိနေတာဟာပုထုဇဉ်ပြီးတော့ဇံမရသူမရဒါပေမဲ့ကုသိုလ်လုပ်ပြီးခပ်ပုတ်ပုတ်နေတာဗျအဲ့ဒီကုသိုလ်နဲ့ပတ်သက်ပြီးသူပြောရင်လေပြောစရာကောင်းတာပြောမယ်တငယ်ချင်းတွေလာတာပြောမယ်ဓာတ်ပုံရိုက်တာပြောမယ်ဒါပဲအဲ့ဒီကုသိုလ်လုပ်တော့ကလောဘဘလောက်ကင်းသွားတယ်လေဒေါသဘလောက်ကင်းသွားတယ်လေမောဟဘလောက်ကင်းသွားတယ်လေကုသိုလ်တွေဘလောက်စိတ်ခက်တယ်လေပြောသင့်တာပေါ့မပြောသူကကုသိုလ်ကြောင့်ပြောတယ်လို့ပြောပြီးဆိုရင်ပေါ့နော်သူတို့ရဲ့ထင်တာကုသိုလ်လုပ်တဲ့ချိန်မှာစီကားတာတွေအာကြီးကျယ်တာတွေကိုသူတို့ကုသိုလ်လို့ထင်တာကုသိုလ်ထဲမှာအဲ့စီကားတာပါလားမကြည့်အောင်ပုံညာကိရိယာထဲမှာလူများတာပါလို့လားမပါဘူးအလုံးဝကုသိုလ်စေတနာနဲ့လုပ်တဲ့အရာကြီးပဲဒါကြောင့်မို့ဦးဇင်းတို့ပြောတဲ့ခါမှာပဲဖြစ်ဖြစ်မပြောဘဲကိုယ့်ကိုယ်ကိုစဉ်းစားတဲ့ခါမှာပဲဖြစ်ဖြစ်ပေါ့နော်ဖြစ်ပြီးသားကုသိုလ်တွေကိုအာကုသိုလ်ဖြစ်မခံပဲနဲ့ကုသိုလ်စစ်စစ်ဖြစ်ပြီးတော့တိုးတက်ပွားများအောင်ထက်ထက်ပွားများပါတချို့ပြောတယ်ဒီရောတော့မလုံနိုင်တော့ဘူးမလုံနိုင်ကိစ္စမရှိဘူးပွားတော့ပွားနိုင်တယ်မလားအရင်ကတိတက်တဲ့အချိန်ကစပြီးတော့အခုမလုံနိုင်တဲ့အချိန်ဒီဝါဆိုသင်္ကန်းဆိုတာအချိန်မောင်းမြောက်ဆိုတာကတ်ခက်တာပဲလေ။အော်ငါလေးလောဘကိုတတ်ပြီးတော့ဝါဆိုတိုင်းဝါဆိုတိုင်းပါ။ပရိယပရိပတ်ကိုအချိန်ကြောပွားများအားထုတ်နေတဲ့သံဃာများကိုတူခဲပြီးပြီ။ငါမှလောဘကင်းခဲ့ပူတာပဲ။ငါမှလောဘကင်းခဲ့ပူတာပဲ။ပွားလို့ရတာပေါ့။အဲ့ဒီလိုမပွားတာလေ။မသိဘူးလေဒါ။အဲ့လိုမျိုးဖြစ်ပြီးသားကုသိုလ်ကိုတိုးတက်တဲ့တိုးတက်အောင်ကြိုးစားနေတာလည်းပဲသံမာဝါယာမပါပဲ။ဒါဆိုရင်၄ချက်ပေါ့နော်။သံမာဝါမကောင်းတာကိုသံမကံရကြိုးစားရဲဆိုတာ၄ချက်။ဟုတ်ပြီနော်။မကောင်းတာနဲ့ပတ်သက်တာ၂ချက်။ကောင်းတာနဲ့ပတ်သက်တာက၂ချက်။လူဆိုတဲ့ပုဂ္ဂိုလ်ကောင်းတာပဲလုပ်ချင်တာလည်းမဟုတ်ဘူး။မကောင်းတာကိုလောဘရင်တော့ပြန်အောင်ကြိုးစားဖို့လိုအပ်တာ哦အဲကြောင့်မို့တလောဘ
ပြီးပဲနိုင်အောင်ကြိုးစားနဲ့မလို့သေးမဖြစ်သေးတာမြင့်နိုင်အောင်ကျူစာတော့ဒါမကောင်းတဲ့ဘက်ကနော်ဒီနှစ်ချက်ကမကောင်းတာကောင်းလာလားမယ်မလို့သေးအဖြစ်သေးဖြစ်နိုင်တော့နိုင်အောင်ကျူစာလေးလော်ဘီဖြစ်ပြီးရင်တူတဲ့အောင်ဝါညာလေးချက်တင်းတဲ့နေ့ကမကောင်းတာနဲ့ပတ်သက်ပြီးမကောင်းတဲ့အကုဒ်အုံနယ်လေးကကောင်းတဲ့ကုဒ်အကုဒ်ဆိုရင်ဒုစရိုက်လည်းပါလာပေါ့နော်ဒုစရိုက်ဒါကြတော့ပုံညာကရိယာထည့်ကြည့်လိုက်မကောင်းတဲ့အလောလောပြီးပြီးမကောင်းတဲ့အကုသို့ဖြစ်ပြီးပြီးဆိုရင်တော့ပယ်နံသာကြိုးစားပြီးတော့မကောင်းတဲ့လောမကောင်းတဲ့ဒုစရိုက်မလုပ်သေးမဖြစ်သေးဘူးဆိုတော့မလုပ်ဖြစ်အောင်တာတာကောင်းတဲ့ကုသို့ကောင်းတဲ့အလောမလုပ်သေးဘူးမဖြစ်သေးဘူးဆိုတော့ဖြစ်နိုင်အောင်လောဖြစ်နိုင်အောင်ကြိုးစားအဲကောင်းတဲ့ကုသို့ကောင်းတဲ့ပုံရကိရိယာတွေလောဘီဖြစ်ပြီးဆိုရင်တော့တိုးတက်အောင်ပွားများပြီးတော့အဲ့ဒါတန်မှာဝါရမှာပဲတရားမှန်နေတဲ့အချိန်မှာမပါသေးဘူးเนาะတရားမှန်နေတဲ့အချိန်မှာမပါသေးဘူးတရားမှန်တဲ့အချိန်မှာမှန်နေတဲ့ဘာကိုဘယ်လိုပယ်တယ်လဲဆိုတာခါထပ်လာအောင်မှာပေါ့เนาะဒါဥစဉ်တို့လက်ရှိရှင်တဲ့အချိန်မှာလိုက်နာပြီးကျင်းတော့မယ်ချက်လေးချက်အဲ့ဒါလေးချက်စလုံးပါခေါ့တန်မှာဝါရမှာမှန်ကန်စွာကျူစာအားထုတ်ခြင်းတဲ့ဒါဆိုရင်ကိုကျူစာအားထုတ်တဲ့ဆိုတဲ့အရာတွေဟာဒါနဲ့နှိမ့်မယ်ဆိုရင်ကန့်ညီမှုရှိမရှိရှင်များတော့ရှင်များကြိုက်တာကိုပြောထားတာကိုမေးတော့ဆိုလို့ဖျက်ခတ်တာပေါ့နော်ဒါပေမဲ့ပြန်စဉ်းစားကြည့်မကောင်းတာလုံးမီးရင်ပယ်နိုင်အောင်ကောင်းတာလုံးမကောင်းတာလုံးသိရင်တားနိုင်အောင်ကျူစာတာဘာပြဿနာမှတက်ဆက်အကြောင်းမရှိဘူးလေ။ပြန်စဉ်းစားကြည့်။ဒီတိုင်းပဲကောင်းတာမလုပ်သေးလို့လုပ်ပြောင်းကြိုးစားတာဘာပြဿနာတက်မှာလဲ။ကောင်းတာလုပ်ပြီးလို့ပြန်တွေးတာရောဘာပြဿနာတက်မှာလဲတော့။ကောင်းတဲ့စိတ်ကောင်းတဲ့ပျော်ရွှင်မှုကောင်းတဲ့အခြေအနေတစ်ခုပဲဖန်တီးပေးမှာလေ။ကောင်းတာကိုဗျ။နော်။အဲဆိုရင်နိုင်တော့တာချက်သွားမျိုး။ချက်မစဲချက်လို့မကုန်နိုင်တဲ့တရားဘုရားတရားပဲစကားတစ်လုံးပြီမယ်လို့အဲ့ဒီစကားနဲ့ကန့်ညီမဲ့အတွေးကတော့ကိုယ့်ရဲ့အတွေးကြောင့်လည်းကိုယ်တွေးမှာပေါ့လေတကယ်တကယ်တွေးတော့တကယ်တကယ်လူတိုင်းလူတိုင်းအတွေးကြောင့်လည်းတွေးမှုဆိုရင်တွေးလို့ကိုယ်ကုန်နိုင်မယ်မထင်ပါဘူးအဲ့ဒီ၄ချက်စလုံးပါခေါ်ဆိုရင်မှန်မှဝါရမှမှန်ကန်တဲ့ကြိုးစားအားထုတ်မှုဒါဆိုငါကြိုးစားအားထုတ်ရမှားယွင်းနေပြီလားကိုယ့်ကိုမေးပြီးတော့ဒါတွေဟာတဘွားအတွက်သမုတ်တရက်အတွက်သမုတ်တစ်ခဏအတွက်ဖြစ်ကောင်းဖြစ်နေလိမ့်မယ်။ဒါပေမဲ့အခုပြောတဲ့အချက်တွေကတော့တဘွားအတွက်မဟုတ်ဘူးတစ်ခဏအတွက်မဟုတ်ဘူးတန်ត្រာအဆုံးထိသုံးလို့ရဖို့တွဲ။ညာစဉ်းစားကြည့်ပေါ်လေးဖျားပြောတဲ့အတိုင်းပဲပြောတိုင်းတော့မယုံနဲ့။ခုမှကောင်းရှိတယ်။ကောင်းဆိုညှိဖို့မဟုတ်ဘူးခါဖို့မဟုတ်ဘူး။တွေးဖို့လည်းပါသေးတယ်။တွေးပြီးမှန်တယ်မှားတယ်ဆိုရင်မှားရင်တော့ညင်းပေါ့
မှန်တော့ညိတ်ပေါ့ဒါပဲလေချက်ချင်းတွေ့ချက်ချင်းအဖြစ်ထုတ်ပါလို့ဘုသူကပြောထားလို့လေနော်အဲ့ဒါတမ္မာဝါယမတလုံးအဲ့ဒါကိုတရားကျင့်ရင်းနဲ့တမ္မာတတိကိုကတ်မယ်ပေါ့နော်တမ္မာတတိကတကယ်တကယ်တော့ကိုကိုကိုအမိုင်းလောက်တာပါပဲဒါတော့လောကီမှာဆိုတော့ရမိုင်းလုံးစင်လုံးလုံးပါတယ်အဲ့လောကုတ္တရာမှာကျတော့မရဘူးကတ်ပါကတ်ထားတာဟုတ်ပြီနော်ဒါဆိုရင်လောကီပိုင်းဆန်ရကြည့်မယ်ဆိုရင်တော့တော်တော်လေးစင်ပြည်တယ်ဗျ။သူများတော့မသိဘူးပေါ့နော်။ကိုကိုကိုကြည့်ပြီးတော့အော်ငါ့မှာမလိုအပ်နေတယ်။ဒါလေးကိုတော့ပြန်အောင်ကြိုးစားအောင်မှာ။ဒါလေးကိုတော့တိုင်းမြင်အောင်ကြိုးစားမယ်။ဒါလေးကိုတော့ဖြစ်အောင်လုပ်ရမယ်။ဒါလေးကိုတော့တိုးတက်အောင်ပွားများမယ်ဆိုတော့ကိုကိုသိသွားတာပေါ့နော်။ဒါကြောင့်မို့သူများအကြောင်းသိဖို့အတွက်ကိုအကြောင်းကိုသိဖို့ရည်ကြီးရည်ကြီးပါလေ။ဘလောက်ပဲဒီဘွားမှာလက်တွဲမဖြုတ်ပဲနေမယ်ပြောပြောဒီပြည်နာမှာအလုံးလက်တွေ့ဖြောင်းမှာပါလက်တွေ့ဖြုတ်လို့မရတာကိုလို့ထတဲ့ကံနဲ့ကောင်းကံပြည့်ပြည့်မကောင်းကံပြည့်ပြည့်ဆာယာဝအနုဘိုင်းနိစကံဝဝါတော့ပဒံကုနာကိုလိုက်နေတဲ့အရေးလို့နွားနာကိုလိုက်နေတဲ့လဲဘိန်းလို့ဩနွားပြေးလေးလေးလဲဘိန်းကမြန်လေးလေးဘာဖြစ်ဆိုယောဂဆိုတဲ့စကားအတိုင်းလက်နဲ့နွားကတ်ထားတာကိုဗျာဒီတိုင်းပဲပုရုဇင်ဒီလိုခန္ဓာနဲ့간ထတာကိုပုပြေးလေကံကကိုနောက်လိုက်လေလေပဲဒါကြောင့်မို့ကောင်းတဲ့ကံရှိရင်ကြောက်เสียရမလို့ပြေးเสียမလို့ဘူးလေဗျာမကောင်းတဲ့ကံရှိလို့သာကြောက်ရပြေးရတာကိုပြေးတယ်ဆိုတာလည်းဘလောက်ပြေးနိုင်မှာမို့လို့လေကြောက်တယ်ဆိုတာဘလောက်ဒီကြောက်နိုင်မှာမို့လို့လေဒါကြောင့်မို့ကြောက်တဲ့စိတ်ကိုမမွေးနဲ့ပြေးတဲ့စိတ်ကိုမမွေးနဲ့ပြေးတဲ့စိတ်ကိုမွေးပြီးတော့ပယ်နေအောင်ကြိုးစားပြီးတော့တားမြင်အောင်ကြိုးစားမကောင်းတာနဲ့ပတ်သက်ပေါ်လေကောင်းတာဆိုတော့လုံနိုင်အောင်ကြိုးစားလုံနိုင်ပြီးရင်မေးမသွားနဲ့လူကိုမေးလို့ရတယ်ကံကိုမမေးပါနဲ့ခရာကကံပေးတော့လူသွားတရရတဲ့အခါမှာ attachment ကတနာပူပူအားကြည့်လာတော့သိပြီးတဲ့နောက်မှလေအဲ့ဒီလိုကကိုယ်အကျိုးပေးတာမဟုတ်ဘူးကိုယ်ရဆွဲလမ်းမို့ကိုယ်အကျိုးပေးတော့နေထိုင်နေပိတ်တာဖြစ်အောင်မှာနော်အဲ့ကြောင့်ပြင်ကြပါမေးတင်တာမေးကြပါတော့တရားတင်တာရကြပါတော့အချိန်နဲ့သိကြံတော့တာမှမဟုတ်တာဗျာဘာတွေများမှန်တဲ့စရာရှိမှာတဲ့တို့ဘာတွေများခြံခဲစရာရှိမှာတဲ့တို့ဘာတွေများယူသွားစရာရှိမှာတဲ့တို့နော်အဲ့ဒါကြောင့်ဘာကိုမှမတွေးတော့ဘယ်နဲ့ကိုယ်အတွက်ကိုယ်တွေးနိုင်အောင်တော့ကြိုးစားအတားကြီးတဲ့ဆိုစီတော့ကိစ္စမရှိဘူးမကောင်းတာကိုရှောင်ကျင်တာကောင်းတာကိုဆောင်ရွက်တာအတားကြီးတဲ့ကြားတယ်လို့ပြောကြပါစီတော့အတားကြီးခံလိုက်ပါမမှားဘူးလေမှန်တယ်လေမမှားဘူးမှန်တာကိုပဲအတားကြီးတဲ့ပြောရင်တော့ကြီးတာကြီးလိုက်ကြပါတော့ဗျာနော်တစ်ခါမှမကြည့်ဘူးတည်တဲ့အတားလေးတစ်ခါတော့ကြည့်ကြည့်ပါငါသည်ဘရောမအမှန်မကျွန်းတော့ငါသည်ဘရောမအမှန်ကိုမစွန့်လွှတ်ဘူးဆိုတဲ့စိတ်နဲ့ပေါ့နော်ချိုးစားကြည့်ပေါ့နော်ဒါကြောင့်တရားချေခင်သူတော်စင်မြန်းနေနဲ့မိမိတို့ဘဝရှင်သန်စဉ်ကာလမှာမှန်မဝါယမမှန်ကန်စွာချိုးစားအထောက်ခြင်းဆိုတဲ့စကားတိုင်းမှားခဲ့တဲ့မှားတွေရှိမဲ့ဆိုရင်မေ့နေအောင်မမှားသေးဘူးဆိုရင်တားမြင်နေအောင်လုပ်တဲ့ကုသိုလ်ရှိမယ်ဆိုရင်လုပ်ဖြစ်အောင်လုပ်ပြီးသားကုသိုလ်ရှိမယ်ဆိုရင်မမေ့အောင်ကြိုးစားပြီးတော့ဘဝဖြတ်သန်းကြပါဒီလိုမျိုးဖြတ်သန်းရင်းနဲ့သစ္စာလေးပါးမြတ်တရားကိုပိုင်းခြားတင်နေသိမြင်ပြီးတော့ဘုရားစာရှိတဲ့အရိယသူတော်ကောင်းများမျက်မှောက်ပြုရဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကောင်းတည်းဘုဒ္ဓသာသနာစေရန်တိတ်တေတုဘုဒ္ဓသာသနာစေရန်တိတ်တေတုဩဒသာသနံစေရံတ
tainted to. Tandu. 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 Ibn Manan, Ujama, Sechana, Jama, Sechana.